သဘာဝစနေနဲ့တော့ဖြေပါဖျားသခင်သည် Thank you ဖျားသခင်သည်အာဗြဟံကိုပြင်ញင်ဖွဲ့တော်အခါအဗြဟံကိုပြင်ញင်ဖွဲ့သောအခါဂတိတော်အချက်၃ချက်ပါသည်ဂတိတော်အချက်၃ချက်ပါသည်နံပါတ်၁လူမျိုးကိုတိုးပွားများပြားစေမည်နောက်ကျတဲ့လူမြန်လေးလိုက်ရေးပြန်ပြောမယ်ဘုရားသခင်သည်အာဗရန်ကိုပြင်ញင်ဖွဲ့သောအခါဂရိတော်အချက်၃ချက်ပါသည်နံပါတ်၁လူမျိုးကိုတိုးပွားများပြားစေမည်နံပါတ်လူမျိုးကိုနေရာအနှံ့ပြန့်နှံ့စေမည်ပြန့်ပွားစေမည် sorry ပြန့်နှံ့ဆိုရယ်ပြန့်ပွားလို့ရေးဘုရားသခင်သည်အာဗရန်ကိုပြင်ញင်ဖွဲ့သောအခါဂရိတော်ချက်၃ချက်ပါသည်ရလားနောက်ကြတဲ့လူတွေနံပါတ်၁လူမျိုးကိုတိုးပွားများပြားစေမည်နံပါတ်၂လူမျိုးကိုနေရာအနှံ့ပြန့်ပွားစေမည်နံပါတ်၃သင်ဤအမျိုးအနွယ်အားဖြင့်ရလားသင်ဤအမျိုးအနွယ်အားဖြင့်ဆိုရင်ဓာတ်ရိုက်လားတဆင့်ခံလားအားဖြင့်ဆိုတာတိုက်ရိုက်လာတဆင့်ကံလားကိုကျော်လင်းကျွန်တော်ခင်ဗျားကိုပစ္စည်းပါလိုက်ပြီနော်အဲ့ဒါဘသူအားဖြင့်ဆိုတာကိုကျော်လင်းကိုတိုက်ရိုက်ပေးတာမဟုတ်ဘူးတယောက်အားဖြင့်တဆင့်ပေးလိုက်တာဟုတ်တယ်မလားဒါဆိုရင်တိုက်ရိုက်လာတဆင့်ကံလားအေးအဲ့ဒါနားလဲစေချင်တာအဲ့ဒါရှင်းမယ်ခဏနေနော်အဲ့ blessing ကိုโอเคသင်ရဲ့အမျိုးနွယ်အားဖြင့်လူမျိုးအပေါင်းတို့သည်လူမျိုးအပေါင်းလို့ပြောရင်အာဗြဟံရဲ့အမျိုးလားအာဗြဟံအမျိုးမဟုတ်တဲ့ဟာလားအဗြဟံအမျိုးမဟုတ်တဲ့ဟာတပါးမျိုးသားကိုပြောတာသင်ဤအမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ရလားဖျားကအာဗြဟံကိုဘာဖွဲ့လဲဖျားကအာဗြဟံကိုဘာဖွဲ့လဲအဲ့ဒီဗြဟ္မညဘာပါလဲဂရိတော် yes အဲ့ဂရိညဘာပါလဲဂရိတော်ချက်ပဏချက်ပါလဲဂတိတော်ဟာဘာကိုဖြစ်စေလဲကောင်းကြီးမင်္ဂလာကိုဖြစ်စေတယ်ဂရိတော်ကဘာကိုဖြစ်စေလဲအဲ့ဒါအဆင့်၃ဆင့်လိုက်ပြောတက်တက်မတက်တက်ပြောပြီးတခြားလို့ covenant covenant promise blessingပြင်ញင်ကဂရိတော်ပါတယ်ဂရိတော်ကကောင်းကြီးမင်္ဂလာကိုဖြစ်စေတယ်ဟဲ့လားသဘောပေါက်လားဒါပေမဲ့ဒီဂရိတော်ကိုဘုရားကဘု து ကိုတိုက်ရိုက်ပေးတာလဲအဲ့ဒါရှင်းမယ်ဒီဂရိတော်ကိုဘု து ကိုတိုက်ရိုက်ပေးတာလဲနံပါတ်3ဂရိတော်ကသင်ဤအမျိုးအနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရလိမ့်မည်ဆိုတော့အာဗရန်ကိုတိုက်ရိုက်ပေးတဲ့ကောင်းကြီးရှိလားမရှိဘူးလားဒါပေမဲ့ကြံတဲ့လူမျိုးတွေကြတော့အာဗြဟံရဲ့အမျိုးအနွယ်အားဖြင့်ပြောပြောပြတနည်းအားဖြင့်ပါလေတဆင်းကန့်ဒါကြောင့်မလို့ရေးထားထိုးပရိညင်၌ကောင်းကြီးမင်္ဂလာနှစ်မျိုးရှိသည်
နံပါတ်1ကောင်းကြီးမင်္ဂလာအရှင်အမြတ်ကောင်းကြီးမင်္ဂလာအရှင်အမြတ်အရှင်အမြတ်ကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာအရှင်အမြတ်အဲ့ဒါကို main line blessing လို့ခေါ်တယ် top line sorry top line blessingTOP top L I L E L I blessing E L E S S I N G အဲ့ဒါဘသူ့ကိုထိုက်ရိုက်ပေးတယ်လေအာဗြံကိုထိုက်ရိုက်ပေးတယ်အာဗြံကနေဣဇက်ဣဇက်ကနေယာကုပ်ယာကုပ်ကနေသားစနှစ်ယောက်အဖင်ဣသေလလူမျိုး12မျိုးဒါကြောင့်မလို့ဖခင်ရဲ့ကောင်းကြီးမင်္ဂလာကဣသေလလူမျိုး12မျိုးအတွက်က top line blessing တနည်းအားဖြင့်ကောင်းကြီးမင်္ဂလာအရင်မြစ်အရင်မြစ်ရတဲ့ကောင်းကြီးမင်္ဂလာဒါဆိုရင်ဆက်ပြောတာကတေဤအမျိုးအနွယ်အာဖြင့်ကျန်တဲ့လူမျိုးအပေါင်းသည်ကောင်းကြီးမင်္ဂလာခံရကြမည်ဆိုတော့ကျန်တဲ့လူမျိုးအပေါင်းကဘာလဲကောင်းကြီးမင်္ဂလာဘလို့ခံရတာလဲတဆင့်ခံရတာဘလို့ခံရတာလဲအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ကောင်းကြီးမင်္ဂလာအဖျားလို့ခေါ်တယ် bottom line blessing เนาะအဖျားအနာကောင်းကြီးဟေးဟုတ်တယ်ရတယ်ကြိုက်တယ်လို့ရေး no problemNo problem. Bottom line blessing. That's how it is. No, that's how it is. That's how it is.မနေ့ကကျွန်တော်တို့ဆွံ့နွေးခဲ့တယ်ရလားကောင်းချီးမင်္ဂလာဘယ်နှမျိုးရှိလဲအာဗြံကိုပေးတဲ့ဂရိတော်မှာကောင်းချီးမင်္ဂလာဘယ်နှမျိုးရှိလဲတစ်တစ်မျိုးကပါလေအရင်မြစ်ကောင်းချီးမင်္ဂလာအရင်မြစ် top line blessing နဲ့နောက်တစ်မျိုးကသင်ဤအမျိုးအနွယ်အားဖြင့်လို့ပြောတဲ့တဆင်းခံတော့ပါလေကောင်းချီးမင်္ဂလာအဖျားเนาะနှမျိုးရှိတယ်အဲ့တော့ဒီလိုပါယေရှုခရစ်တော်ကြွဆင်းလူသားတိခံယူလာပြီရွေးနှုတ်ခဲ့တယ်နဲ့ကယ်တင်ခြင်းကအဓိကကနံပါတ်1ကဘုသူတွေအတွက်လဲခုတနေ့ပြောခဲ့လေဂျူးတွေအတွက်ဘုသူတွေအတွက်လဲဘာဖြစ်လို့လဲယေရှုခရစ်တော်ကိုယ်တိုင်ကလူသားတိကိုဘာလူမျိုးနေနဲ့ခံလာတာလဲဂျူးလူမျိုးနေနဲ့ခံလာတယ်ဒါပေမဲ့ဒီဂျူးတွေကကဘာဦးကျမ်းမာတဲ့တရားဟောရာကျမ်းမာတဲ့ကယေဟောဝါယေရှုယေဟောဝါကပြောထားတယ်မင်းတို့ကငါ့ကိုမယုံမသေးပြုတယ်နတ်ဆိုးတွေဘိုးဘေးတွေမသိတဲ့ဖျားတွေကိုကိုးကွယ်တဲ့အတွက်ကြောင့်မလို့မင်းတို့ကိုငါဝိညာဉ်မျက်စိကန်းစေမယ်ဂျူးတွေကဘာဖြစ်သွားလဲဝိညာဉ်မျက်စိကန်းသွားတယ်အဲ့ဒီလိုဝိညာဉ်မျက်စိကန်းသွားတဲ့ဂျူးတွေကန်းသွားတဲ့အတွက်ဒီ blessing ကဒီရွေးနှုတ်ကယ်တင်ခြင်းယေရှုကဘုသူတွေအတွက်ဖြစ်လာလဲတပါးမျိုးသားတွေအတွက်မဟုတ်လားလဲဖြစ်အဲ့လိုပြောလို့ဖခင်အဲ့ကြမှာကောက်ပြီးကြံစီတာမဟုတ်ဘူးနော်အကြံစီရတော့ကဘာမတီမရှိမီတရားခရစ်တော်၌အဲ့အကြံစီရတော့ရှိပြီးသားနော်အဲ့ကြမှာကောက်ကြံစီတာမဟုတ်ဘူးသို့တော့အဖြစ်အပျက်အနေနဲ့ကအဲ့လိုဖြစ်လာတယ်သဘောပေါက်လားမသိဘူးဟယ်လိုဂျေရုဆလင်မှာပရမပမလူပင်တကုတ်တွေနေမှာလူ3000နောက်တော့ပမလူ9000ပြောင်းလာတာဂျူးစစ်စစ်တွေနော်ပေတရုယာကုပ်ယောဟန်တို့ကဂျူးစစ်စစ်တွေတမန်တော်အားလုံးကပေါလုကိုယ်တိုင်ဂျူးစစ်စစ်ဖြစ်တယ်ဒါပေမဲ့အဲ့ဒီကဘာနဲ့ရရသီးသီးကိုပြတ်နေတဲ့ဂျူးတွေကပြည်တွင်းကိုရောက်ရောက်ပြီးတော့မှဖျားကိုရကတင်ချင်းကိုရရပြီးတော့မှသူတို့ပြည်ကိုပြန်သွားတော့သူတို့ဟောပြောဝင်ငှချင်းအဖြစ်လဲတပားမျိုးသားတွေကဘာဖြစ်လာလဲပြောင်းလဲလားပြောင်းလဲဦးလားပြောင်းလဲလားအဲ့ဒီပြောင်းလဲလာတဲ့ကယ်တင်ခြင်းအမှုကိုဖခင်ကအာဗြံရဲ့အမျိုးအနွယ်အားဖြင့်ပြုတယ်။ဘယ်သူအားဖြင့်ပြုလဲ။အာဗြံရဲ့အမျိုးအနွယ်တို့အားဖြင့်မဟုတ်ဘူး။တခြားနားတော့အာဗြံဤအမျိုးအနွယ်များအားဖြင့်အာဗြံရဲ့အမျိုးအနွယ်တို့အားဖြင့်မဟုတ်ဘူး။အာဗြံဤအမျိုးအနွယ်အားဖြင့်ပြုတယ်။အဲ့ဒီအာဗြံဤအမျိုးအနွယ်အားဖြင့်ဆိုတာ
တယောက်แท้ကိုယဉ်ညွန်းတယ်ဘယ်နှယောက်แท้ကိုယဉ်ညွန်းလဲဘယ်နှယောက်แท้ကိုယဉ်ညွန်းလဲဣသရေလအားလုံးကိုမယဉ်ညွန်းဘူးဂျူးအားလုံးကိုမယဉ်ညွန်းဘူးအဲ့ဒီထဲမှာဖြစ်လာမယ်ဘယ်နှယောက်แท้ကိုယဉ်ညွန်းလဲတယောက်แท้ကိုယဉ်အဲ့ဒီတယောက်แท้ကဘသူလဲယဉ်ညွန်းခြင်းခံရတဲ့တယောက်แท้သောသူကဘသူလဲဆိုရင်ယေရှုခရစ်တော်ဖြစ်တယ်ဘသူဖြစ်လဲဣသရေလနဲ့တပါမျိုးသားဆက်ဆက်မှုဆက်နွယ်မှုဣသေလနဲ့တပါမျိုးသားဆက်နွယ်မှုအဲ့ဒါကိုပြောတာအဲ့တော့ဒါကိုနားလည်ဖို့အတွက်ကျွန်တော်ကစမ်းစာမှာဖော်ပြထားတာကြည့်အောင်ဂလာတိဩရစာအခန်းကြီး3အခန်းငယ်15သူဤအမျိုးအနွယ်တို့ဟုဟုတ်လားမဟုတ်လားခရီးတော်တို့ကိုအာဗရာနေသူဤအမျိုးအနွယ်၌ထားတော်မူ၏အမျိုးအနွယ်တို့ဟုအများသောသူတို့ကိုရည်မှတ်၍မိတ်တော်မူသည်မဟုတ်တင်ဤအမျိုးအနွယ်ဟုတယောက်သောသူကိုရည်မှတ်၍မိတ်တော်မူတည်းထိုတယောက်သောသူကဒါဆိုရင်ဖျားပြောတယ်အာဗရာဟံကိုကျွန်တော်ဒီကျမ်းစာအရဂလာတိ3:15-16အရဖျားပြောတယ်အာဗရာဟံမင်းရဲ့အမျိုးအနွယ်အဖြစ်လူမျိုးအပေါင်းတီကောင်းကြီးမင်္ဂလာခံရလိမ့်မည်ဆိုတာဒီကျမ်းစာအရဆိုရင်အာဗရာဟံမင်းရဲ့အမျိုးအနွယ်တွေကနေလူစားတီခံလာမယ်ယေရှုခရစ်တော်အဖြစ်လူမျိုးအပေါင်းတီကောင်းကြီးမင်္ဂလာကိုခံရလိမ့်မည်အဲ့လိုပြောတာပဲဟုတ်လားမဟုတ်လားဟုတ်ပါတယ်အဲ့လိုသဘောပေါက်လားခင်ဗျာစားနိုင်မလားမသိဒါနဲ့နည်းနည်းလေးမြင်တာပြောမယ်အခုကျွန်တော်ပြောနေတုန်းမှာပဲပေါ်လာလို့ယေဟောဝါဘုရားကအာဗရန်ကိုပြင်ញံဖွဲ့တယ်ယေဟောဝါဘုရားကအာဗရန်ကိုပြင်ញံဖွဲ့တယ်ပြင်ញံဖွဲ့တဲ့အခါမှာဂရိတော်အချက်၃ချက်ပါတယ်အဲ့ဒီမှာနောက်ဆုံးနံပါတ်3ဂရိတော်အချက်ကဘာလဲဆိုရင်အာဗရန်မင်းရဲ့အမျိုးအနွယ်တဲမှာငါလူစားတီလာခံမယ်အဲ့ဒီလူစားတီလာခံမယ်ယေရှုဆိုတဲ့နာမနဲ့လာခံတဲ့ငါအားဖြင့်လူမျိုးအပေါင်းသည်ကောင်းကြီးမင်္ဂလာကိုခံရလိမ့်မည်လို့ဘာလို့တာပဲလဲပြောတာပဲဘာလို့မဟုတ်ဘူးလားသို့တော့ဂျူးတွေသည်ဝိညာဉ်မျက်စိကန်သွားတယ် AD 80နောက်ပိုင်းမှာပုံကန်သွားတယ်เนาะပုံကန်သွားတယ် AD 80နောက်ပိုင်းမှာအထစ်မှာကြတော့ AD 100ဘာညာဖြစ်လာပြီကြတော့ဟောအသင်းတော်ကဥရောပထိပြန့်နှံ့သွားပြီရောမကိုလည်းရောက်နေပြီကျွန်တော်ပြောကျွန်တော်တို့ဆွေးနွေးခဲ့တယ်ပေါလုကဘယ်ဘလောက်မှာသိသိဆုံးလဲ68 AD 68အဲ့နောက်ပိုင်းဆိုအသင်းတော်ကဥရောပတွေပြန်ရောမတွေပြန်ပြီးတော့အများကြီးဖြစ်သွားပြီ AD 80မှာပြဿနာကဂျေရုဆလင်မှာရှိတဲ့ဂျူးတွေဝိပုကိုးကွယ်တဲ့ဗိမာန်တော်ကလည်းလုံးဝပြုတ်ချပျက်စီးမီးလောင်တိုက်သွင်းခံရပျက်စီးတစားပလာဗိမာန်တော်တစားပလာအကုန်လုံးကိုသိမ့်ပိုက်ရောမစစ်တပ်သိမ့်ပိုက်ခံရတော့သူတို့ကဝိပုကိုးကွယ်မယ်နေရာမရှိတော့ပို့ပြီးတော့ဖျားတရားဝတ်နဲ့ဝေးသွားတယ်ပို့ပြီးတော့ဝိညာဉ်မျက်စိကန်တယ်အဲ့နောက်ပိုင်းမှာဂျူးပြောင်းလဲတဲ့သူအလွန်အမတန်ရှားတယ်ဒီဘက်20ရာစုပဲရောက်လာမှနော်1900ပိုင်းလောက်မှဒီဘက်မှာဂျူးပြောင်းလဲတဲ့သူနှင်းငယ်ရှိလာတယ်ဂျူးလူမျိုးတယောက်ကဆူတောင်းနေတဲ့ယာဝေဖျားကိုယေဟောဝါဖျားကိုဆူတောင်းတော့ယေဟောဝါဖျားကသူ့ကိုပြောတယ်တဲ့ယူပါယုံထဲမှာအတန်နဲ့မင်းတို့ညင်းပယ်ဆန့်ကျင်နေတဲ့ယေရှုခရစ်ဆိုတာငါပဲယေဟောဝါဘုရားပဲလို့ပြောတာအဲ့တော့သူတသက်ခံတယ်အဂျူးတိုင်းဝိုင်းထဲမှာတချို့ကဒါကိုယုံကြည်ပြီးတော့ပြောင်းလဲလာတဲ့လူတွေရှိလာတယ်တဲ့နော်ဆိုတော့ဒါဆိုရင်ကြည့်အောင်မေအာ top line ကောင်းကြီးမင်္ဂလာအရင်အမြင့်ကဘယ်သူတွေအတွက်လဲဂျူးတွေအတွက်မှန်တယ်ဘယ်သူတွေအတွက်လဲအာဗရန်ကနေစပါးဂရိခံတဲ့ဂျူးတွေအတွက်ဟုတ်လားမဟုတ်ဘူးလားတမတီဂျူးတွေစိတ်နှလုံးမာပြီးတော့ဝိညာဉ်မျက်စိကန်းသွားတဲ့အတွက်အဲ့ဒီကောင်းချင်းမင်္ဂလာဘသူတွေစီရောက်လာလဲတပြားမသားစီရောက်လာမရောက်လာဘူးလားရောက်လာရအောင်လဲသူတို့ကမျက်စိကန်းသွားလားမကန်းသွားဘူးလားဝိညာဉ်မျက်စိကောင်းမာသွားလားမမာသွားဘူးလားကျွန်တော်ဟိုတနေ့ပြောခဲ့ပြီသူတို့တကယ်တော့ကောင်းမာခြင်းလို့မာတာလားဝိညာဉ်မျက်စိကန်းခြင်းလို့ကန်းတာလားဘသူကလှုပ်ထားတာလဲဖျားလှုပ်ထားတယ်ဘာအတွက်လဲတပြားအမျိုးသားစီကို
ဒီယေຊုတရားဘာလို့လာဖို့လဲရောက်လာဖို့အဲ့တော့ကျွန်တော်စီရောက်လာလားမရောက်လာဘူးလားကျွန်တော်တို့ကဒီယေຊုတရားကိုခံလားမခံရဘူးလားဒါဆိုရင်ဘယ်အမျိုးအပြည့်ခံရတာလဲဣသရေလအမျိုးအပြည့်ပဲကျွန်တော်တို့ကတဆင့်ဘာလို့ရတာလဲကောင်းကြီးမင်္ဂလာကိုခံရတယ်ဆိုတော့တွေ့ရတယ်တော့ပေါ့လားမသိဟယ်လိုနော်ဆိုတော့ဒါဟာအာဗရန်ရဲ့ဖွဲ့တဲ့ပရိညာနော်ပြီးသွားပြီအောင်စရာကောင်းတယ်ဖျားသခင်ရဲ့ရွေးချယ်ခြင်းကအောင်စရာကောင်းတယ်ကဲကျွန်တော်နည်းနည်းလေးနိုင်ရှင်ပေးမယ်ဒီမှာကြည့်ဒီပုံဖြတ်တော့မယ်ရလားနှမျောတော့နှမျောစရာပဲကွာနော်သူသေချာလေးဆွဲထားတာတမန်တော်တွေမှာအကြီးဆုံးတမန်တော်ကပေတုဘာတူလဲပေတုဒါပေမဲ့တမန်တော်ထဲမှာနောက်ဆုံးမှာအထက်မြတ်ဆုံးသူကပေါလုပေါလုကဩဝါဒစာ73ဆောင်အောင်ရေးတာနော်ပေတုကဩဝါဒစာ2ဆောင်ပဲရေးတာရှင်ပေတုဩဝါဒစာပရမဆောင်နဲ့ဒုတိယစာနော်ဆိုတော့ပေါလုကသာသနာပြုခီးစဉ်ထင်းထင်းရှားရှား3ချိန်သွားခဲ့တယ်အခြားသောအသင်းတော်ရဲ့နောက်ပိုင်းမှာအခြားသောအသင်းတော်တွေရဲ့မှတ်တမ်းရ4ချိန်သွားခဲ့တယ်နေရာအနှံ့ဥရောပအာရှမိုင်းနာရောမအထိအသင်းတော်ပေါင်း40တိထောင်ခဲ့တယ်။နောက်40ကျော်တိထောင်ခဲ့တယ်။သို့သောပေတရုကိုသခင်ဘုရားကဘာအတွက်ရွေးလဲဆိုရင်ယူဒလူမျိုးများအတွက်တမန်တော်ဖြစ်ရွေးတယ်။ဘုသူ့ကိုလဲပေတရုကိုဘာလူမျိုးတွေအတွက်လဲယူဒလူများအတွက်ပေါလုကိုကြတော့သခင်ဘုရားကတပါးမျိုးသားအတွက်တမန်တော်ရွေးတယ်။ဘာအတွက်လဲတပါးအမျိုးตาအတွက်ဒီမြောက်ကဘသူကပုံပြီးယူဒလူတွေအတွက်တင့်တော်ပြီးဘသူကပုံပြီးတပါးမျိုးသားအတွက်တင့်တော်တယ်ဆိုရင်လူအနေနဲ့ကြည်အောင်ပေတရုကဂါလိလဲနယ်သားတော်သားမြို့ပေါ်မှာမဟုတ်ဘူးဂါလိလဲနယ်ဆိုရင်သူများအထင်သေးတယ်เนาะနောက်ဆုံးမျိုးတွေကကောင်းတဲ့ရာတစုံတစ်ခုထွက်လို့လာတဲ့မင်းလည်းတေချာစဉ်းစားအောင်တော့ဂါလိလဲနယ်တွေကဘယ်တော့မှကောင်းတာလာလို့လဲတဲ့ပြီးရင် तू ကပညာတတ်လားပေတရုကလေပညာမတတ်ဘူးတငါပါဆိုမှပညာမတတ်အလောက်ကလည်းပါလေတငါဟုတ်တယ်မလားကျွန်တော်ပုံမှန်ဒီမှာတော့ပြောကြလေငစိမ့်တယ်ကြနေတာပဲဆိုဟလာငစိမ့်တယ်ဆိုသူများကနည်းနည်းပါလို့လေတမျိုးအေးဆွတ်သားဆွာလို့လေနော်တမျိုးနှိမ်တဲ့ပုံစံမျိုးပြောတာပေါ့ဗျာနှိမ်တာတော့မဟုတ်ပါဘူးပေါ့တငါပြီးရင်ចန်းစာကျွမ်းလား तू ကဘာចန်းစာကျွမ်းမှာတငါတစ်သက်လုံးလှုပ်လာတာចန်းစာလည်းတေချာမကျွမ်းပါဘူးပြီးရင်ယူဒဘာသာကိုကျွမ်းမလားယူဒဘာသာလည်းသိမကျွမ်းကျင်လှပါဘူးကော်နေလီတို့စီရောက်တော့အဲ့ရလူတွေပြောင်းလဲတယ်အာကိုတော်တို့ကျွန်တော်တို့ ਨੇ ဘယ်လိုဖြစ်ဖြစ်အတန်ရနေပါဦးဆိုတပတ်လောက်နေလားမနေဘူးလားပျော်တော်တော့ပေတူကပျော်တယ်နော်တပတ်မျိုးသားတွေနှစ်ပေါင်းဖော်နေဆိုင်စားတော့တာသူပျော်လားမပျော်ဘူးလားပြောလို့သူတပတ်လောက်နေတာဂျေဆုလင်ရောက်တော့ပြဿနာရှင်းရတာပဲโอเคပေါလုကတာရှုမြို့သားပေါလုကဘာသားလဲမြို့သားပညာတတ်ချမ်းပြုတ်ဆရာဂါမလီလအတော်ဆုံးဂါမလီလဆရာလက်အောင်မှာ14နှစ်တင်ထားတာပြီးရင် तू ကဖာရီရှဲဖာရီရှဲဆိုတာဘာသာရေးပုဂ္ဂိုလ်ဟုတ်လားမဟုတ်ဘူးလားဟုတ်တယ်အာဖာရီရှဲဖြစ်တယ်ပညာတတ်ဖြစ်မှာတော့ချမ်းစာကကျွမ်းလားမကျွမ်းဘူးလားကျွမ်းတယ်ပြီးရင်ဖာရိရှဲဆောင်ကတော့သူကဘာသာရေးခေါင်းဆောင်လေးတကယ်ဆိုရင်ယူဒဘာသာလည်းကျွမ်းလားမကျွမ်းဘူးလားဟယ်လိုဂျေရုဆလင်မှာနေရတဲ့လူကဖာရိရှဲတွေဇတုခဲတွေပညာတတ်တွေဂုံသည်တွေအရာရှိတွေနဲ့ထိတ်တိုက်ရန်ဆိုင်ရတာနော်အဲ့လိုလူတွေကိုပြဿနာဖြေရှင်းရတာအဲ့လိုလူတွေအင်္ဂလိပ်တရားဟောရတာနေမှာသွားတယ်ဆိုတာကတပားမျိုးသားဆိုတာကဖျားမသိတဲ့လူတွေပညာလည်းမတတ်ဟုတ်တယ်နော်နတ်အကြောင်းဟိုအကြောင်းဒီအကြောင်းပြောရင်ရပြီစိတ်ဝင်စားပြီအေးဆေးပဲဒါဆိုရင်လူအနေနဲ့အရေးချင်းနေနဲ့ကြည့်မယ်ဆိုရင်ပေါလုကယူဒလူတွေအတွက်ပို့ပြီးတော့မှတင့်တော်တယ်လို့ထင်ရတယ်တင့်တော်တယ်ပေတရုကတော့တပားမျိုးသားတွေအတွက်ဘာလို့လဲ
တင်တော်လားမတင်တော်ဘူးလားဒါပေမဲ့သခင်ဖခင်ကအဲ့နှစ်ယောက်ကိုပြောင်းပြန်လုပ်လိုက်တယ်ပြောင်းပြန်လုပ်လိုက်တယ်တခြားနာတော့ဇာတိအရာမှာအာတန်တဲ့ပေါ်လူကိုသူ့ပညာတွေသုံးစားလို့မရတဲ့တပါးမျိုးသားထဲမှာအသုံးပြုလိုက်တယ်သူ့ပညာသုံးစားလို့မရဘူးနော်ဇာတိအရာမှာအာနေတဲ့ပေတရုကိုပညာမတတ်တဲ့ကျမ်းစာမကျွမ်းတဲ့လူကိုတကယ်ပညာရှိတွေနဲ့ထိတ်တိုက်ဘာလို့ခိုင်းလဲရင်ဆိုင်ခိုင်းလိုက်တယ်ပေါ်လူကသူ့ပညာတွေသုံးစားလို့မရဘူးပေတရုကသူ့ပညာတတ်ချင်းမတတ်ချင်းပေါ်မှာအားငယ်လို့မရဘူးအရာအားလုံးဘုသူဆရာနေလာလေဘုရားသခင်ဆရာဟာလေလုယာအဲ့ဒါဘုရားရွေးတဲ့ပုံစံดูเนาะတော့ဘာလာမသိလူအနေနဲ့ဆိုရင်တော့ဟာပေါ်လူကပို့ပြီးတင်တော်တာဟောဆရာဆရာဆရာတို့ကဘုရားဘာသာပြောင်းနေလာတယ်ဆိုတော့အေးဘုရားဘာသာတွေလည်းမဝင်ငှပ်ဖို့အတွက်ပို့ပြီးတော့ကောင်းတာဗောပို့တင်တော်တာဗောတချို့ကဒီလိုပြောတတ်တယ်ကျွန်တော်မငင်းပါဘူးဒါပေမဲ့ဘုရားရွေးတာကတမျိုးတော့ဖြစ်တတ်တယ်တော့ဘာလာမသိလူတယောက်ကပြောဘူးတယ်เนาะသူကလူမျိုးတစ်မျိုးအဲ့လူမျိုးကနေပြီးတော့မှဗမာမဟုတ်ဘူးပေါ့အဲ့လူမျိုးကနေပြီးတော့ဘုရားဘာသာနဲ့သူပြောင်းလဲတာပြောင်းလဲတော့နောက်တော့သူလည်းအဲ့လူမျိုးပေါ့စိတ်ထဲမှာရှိတာပေါ့ဟာငါလူမျိုးတွေငါလူမျိုးတွေငါလူမျိုးတွေเนาะဆိုတော့ဆူတောင်းပြီးတော့နောက်တော့သူလူမျိုးစီမှာသူအင်္ဂလီလောက်တာအဲ့မှာအတိုက်ခံတစ်ခုလူတယောက်ကပြင်းပြင်းထန်ထန်နဲ့သူ့ကိုရံပြုတ်ဂန္ဒီအထိပြင်းပြင်းထန်ထန်အတိုက်ခံလောက်တာမင်းကဒီလူမျိုးဖြစ်ရတဲ့အတန်းနဲ့ဒီဘာသာလည်းဖြစ်ရတဲ့အတန်းနဲ့ပြောင်းလဲပြီးတော့မင်းကလူမျိုးဘာသာသစ္စာပေါက်တာကောမင်းပြောလို့ကတော့လုံးဝလက်မခံဘူးကွာမင်းပြန်တော့ကွာမင်းဟာခြားလောင်ခြားချင်တယ်တခြားလူလာပြောရင်လက်ခံမယ်လို့ပြောတယ်တဲ့ပြဿနာထက်တယ်ဟုတ်လားနော်တခြားလူလာပြောရင်မလုပ်မလဲလက်ခံမယ်တဲ့မင်းကလာပြောတော့ဒီလိုမျိုးအဲ့အခုပတင်သားပြောသလိုဟုတ်တယ်ပေါ့ဟုတ်လားဟုတ်တယ်ဆိုတော့ကိုရခါဖြစ်ပြီးတော့နေပါလီဖြစ်ပြီးမှနော်ဗုဒ္ဓဘာသာဖြစ်ပြီးမှခရိယန်ဖြစ်လာတယ်ပြောင်းလဲလာတယ်ဆိုတော့နေပါလီဗုဒ္ဓပါသားတွေထဲမှာသူတို့ပြန်ပြောရင်ပုံပြီးထိအောင်မယ်လို့ထင်သွားပြောတော့ဟိုလူကဟမ်ဟောကချင်လာပြောငါလက်ခံမယ်ကွာမင်းငါတို့ခေါ်ခါချင်းချင်းမင်းလာပြောမင်းငါကွာတော့ငါစိတ်မဆိုးခင်ဆိုတာမျိုးဖြစ်ရင်ဖြစ်မှာပါနော်အဲ့ပုံစံဥပမာပြောပြတာဟုတ်လားမဟုတ်လားဖြစ်တတ်တယ်ဒါကလူအမြင်လူအတွေ့လူအကျံဒါပေမဲ့ဖခင်ကသူ့ရွေးချယ်ခြင်းကသူ့ရဲ့အကျံစီတော်ထဲမှာဒါကြောင့်ပေါလုဒါကိုကောင်းကောင်းသိတဲ့အခါမှာလိုက်ဆိုပါခရစ်တော်ဤနာမနှင့်ဖျားဤတကိုးတော်သည်ငါ၌ကိန့်ဝတ်၍တည်မြဲအကြောင်းငါ၏နှုတ်ပညာကိုအခွင့်မပေးဘဲနေတော်မူ၏သူဘလောက်တော်တယ်ဘလောက်တတ်တယ်ဘလောက်ကျန်းစာကျွမ်းတယ်ဆိုတာတပါးမျိုးသားစီပါပြောခွင့်ပြောခွင့်မရှိဘူးပြောလို့လဲဘာဆိုဟုတ်ကောင်းနေလုံးဝမနားမလဲတာဘာနားမလဲမင်းတို့တော့ငါ့ကိုပါတယ်လားငါ့ဖာရီရှက်ကလမ်ကမ်ရီလာလဲအောင်ဆက်လေးနေတော်တင်ခဲ့တာဆိုဟုတ်ကောင်းနေရလေဟမ်ဘာလဲဘာလို့အောင်ဖာရီရှက်ငါတို့ကသူတို့မသိဘူးလေသူတို့ကနတ်စားတွေတခြားပြကူးဝဲတဲ့ဟာတွေတပါးမျိုးသားတွေကအဲ့တော့ပေါလုကသူ့ပညာဘာမှသုံးလို့မရဖျားလောက်ထားတာကျွန်တော်တို့ထင်တာကပညာတက်လေလေဖျားအသုံးပြခြင်းပုံပြီးခံရမယ်လေလေလို့ထင်တတ်တယ်ဟုတ်ကောင်းဟုတ်ပါလိမ့်မယ်နော်international မှာပညာလဲလိုတော့လိုပါတယ်ဒါပေမဲ့အဲ့ဒီပညာကိုတရားရာခိုင်နှုံးလုံးလုံးလေးလေးအမိကိုအာကိုပြုလို့မရဘူးနော်မရဘူးဒီယံမူဒီဆိုတဲ့အိန္ဒိယနိုင်ငံကိုသာသနာပြုတဲ့ဆရာကြီးဟာဖက်နှစ်ချုပ်တာနော်သူကဖက်နှစ်ချုပ်တမဖက်နှစ်ချုပ်ပြီးတော့မှအားလဲအိန္ဒိယပြည်ကိုသာသနာပြုတာဖြစ်တယ်အများကြီးရှိတယ်သခင်ရှုရွေးတဲ့တမန်တော်တွေဟာ12ယောက်မှာပညာတတ်တဲ့လူအများရှိရနည်းနည်းပဲပါတယ်။ရှမသဲလေဝိသူကအခွန်ကောင်းအများရှိ။ပေတုယာကုပ်ယောဟန်အန်ဒရေထင်ရှားတဲ့ညီကို4ယောက်2ယောက်2ယောက်တွဲ2ယောက်တွဲ4ယောက်ကအလုံးပါလေတငါတငါညီကိုတို့ငါတို့ကိုခေါ်တော်မူသောအရာကိုစင်ကျင်ကြလောခေါ်တော်မူသောသူတို့၌လောကီပညာရှိအများမပါပါတော့ပါတယ်အများမပါမင်းရရှိလူတို့၌အသေးရှိသောသူအများမပါပညာတတ်သောသူအများမပါပညာတတ်တို့ကိုရှက်ကြောက်စေခြင်းကဘုရားသခင်သည်ပညာမဲ့တို့ကိုရွေးချယ်တော်မူ၏အာမင်အသေးရှိသောသူတို့ကိုရှက်ကြောက်စေခြင်းကဘုရားသခင်သည်အသေးမဲ့သောသူတို့ကိုရွေးချယ်တော်မူ၏အဲ့တော့ပညာတတ်တဲ့လူတွေစီစိမ်ကြွယ်ဝတဲ့လူတွေရုပ်ရှိတဲ့လူတွေတရားမဟောတော့ပညာမတတ်တဲ့လူတွေ
စိတ်စိတ်မရှိတဲ့လူတွေယုံမလာတဲ့လူတွေကျွန်တော်တို့ထားပြီးတရားဟောတော့မတတ်နိုင်ဘုရားရွေးထားတာဟောအာမင်အာမင်ဆိုတော့အဲ့ဒါထိုယေရှုခရစ်တော်အဖြစ်အာဗြံခံရတဲ့ဒါကြောင့်မလို့ဒီလိုပြောတော့တယ်ကဲဣသေလနဲ့တပါမျိုးသားတွေရဲ့ဆက်နွယ်မှုအာဗြံကိုရွေးကောက်ခြင်းလေးကိုအဆုံးသတ်ရအောင်ဟိုဘက်ကိုသွားခြင်းလို့နော်အချီဂလာတိအခန်းကြီး3အခန်းငယ်28 29ဆိုတော့အာဗြံခံရတဲ့ဂရိတော်ကိုထိုယေရှုခရစ်တော်အားဖြင့်ငါတို့ကခံရလားမခံရဘူးလားအဲ့ဒီ blessing ကစီးဆင်းလာလားမစီးဆင်းလာဘူးလားတဆင့်အဖျားနာဖြစ်ပေမဲ့လည်းအဲ့ main line ကနေ top line ကနေစီးဆင်းလာတယ်ဒါကြောင့်မလို့ပေါလုကထပ်ပြောတယ်အခန်းကြီးလေးအခန်းငယ်28ညီကိုတို့ငါတို့တီဣဇက်ကဲ့သို့ဂရိတော်နှင့်ဆက်ဆိုင်သောတာဖြစ်ကြ၏ပါခွင့်ရအောင်ရလေဣဇက်ကဲ့သို့ဆိုဘုသူရသားပဲလေအာဗြံရဲ့သားပဲဘုသူအဖြစ်ယေရှုခရစ်တော်အဖြစ်အဲ့ဒါကိုရလားမရဘူးလားရတယ်အဲ့တော့ဣသေလလူမျိုးဂျူးလူမျိုးတွေရဲ့ကောင်းကြီးမင်္ဂလာဟာတပါးမျိုးသားတွေစီမှာလဲဘာဖြစ်လာလဲစီးဆင်းလာတယ်ဟာလေလုယာကဲအဲ့တော့စီးဆင်းလာတဲ့အခါကျတော့ဒီစစ်စနရကောင်းချီမင်္ဂလာကိုသခင်ဖျားကဂရီပေးတယ်အာ sorry အမိတ်ပေးတယ်ဘာလို့ရမလဲဘာလို့ရမလဲဝေနေရသရဝအပေါင်းကိုအဲ့ဒီအမိတ်တော့နှမျိုးရှိတယ်ကဲနံပါတ်8ရေးပါနံပါတ်8ဘာရှိကြီးမြတ်သောပညာများနှင့်ကြီးမြတ်သောစိတ်ခိုင်းချက် The great commandments and the great commission ကြီးမြတ်သောပညာများနှင့်ကြီးမြတ်သောစိတ်ခိုင်းချက ဓမ္မဟောင်းကျမ်းမှာပညတ်တိကျမ်း၄ကျမ်းရှိတယ်။ကျွန်တော်မရေးပေးတော့ဘူးကိုယ့်ကိုနားလည်တော်လေး gist အတူလေးတွေလိုက်ရေးထား။ဓမ္မဟောင်းကျမ်းမှာပညတ်တိကျမ်း၄ကျမ်းရှိတယ်။ပညတ်ကျမ်း၄ကျမ်းအဲ့လိုလေးရေးပေါ့နော်။၄ကျမ်းရှိတယ်။အပိုင်းကြီး၃ပိုင်းရှိတယ်။ပညတ်တိကျမ်း၄ကျမ်းအပိုင်း၃ပိုင်း။ပထမတစ်ပိုင်းကကိုယ်ွယ်ဝတ်ပြုခြင်းနဲ့ဆိုင်သောပညတ်။ဒုတိယတစ်ပိုင်းကအောက်ချုပ်မှုနဲ့ဆိုင်သောပညာအသေးစိတ်ရေးစရာမလိုတော့ကိုနားလဲသလိုပဲရေးတော့အတူလေးတွေတတိယတစ်ပိုင်းကကိုချင်းတရားနဲ့ဆိုင်သောပညာအဲ့ဒီမှာမှအချင်းမြတ်အချင်းမြတ်သောပညာလို့လက်ခံယူဆနိုင်စရာရှိတဲ့ပညာတော်၁၀ပါးကိုဘုရားသခင်ကိုတော်တိုင်းကကြောက်ပြားပေါ်မှာမိလက်ညုံနဲ့ရေးထိုးပြီးပေးတယ်
ကိုးကွယ်ခြင်းနဲ့ဆိုင်သောပညာဒုတိယပညာကအုတ်ချုံမှုနဲ့ဆိုင်တဲ့ပညာတတိယပညာကကိုခြင်းတရားနဲ့ဆိုင်တဲ့ပညာအဲ့ဒီပညာချက်တွေကဂျမ်း၄ဂျမ်းမှရှိတယ်ထောင်မြောက်ဝိပ္ပယတော်လေရတရားဟောရအချက်ပေါင်း614ချက်ရှိတယ်အခုပြန်ပြောမယ်လားချမ်းလေးချမ်းအပိုင်း3ပိုင်းအချက်ပေါင်း613ချက်ဒါပညတ်တွေပေါ့ပညတ်တရားပေါ့အဲ့ထက်မှမှအကြီးမြတ်ဆုံးအထူးမြတ်ဆုံးလို့ပြောနိုင်တဲ့ပညတ်ကပညတ်တော့ဆေပါအဲ့ဆေပါကိုဘုရားသခင်ကိုတော်တိုင်ကကြောက်ပြားပေါ်မှာမိလက်ညိုးတော်နဲ့ရေထိုးပေးထားတယ်ပညတ်တော်ဆေပါကိုထပ်ပြီးအပိုင်းကြီးနှစ်ပိုင်းခွဲနိုင်တယ်ပညတ်တော်ဆေပါကိုထပ်ပြီးအပိုင်းကြီးနှစ်ပိုင်းခွဲနိုင်တယ်တစ်ကနေ၄အထိပထမ၄ချက်ဟာဘုရားနဲ့လူနဲ့ဆိုင်တဲ့ပညာတက်ကနေ၄ထိပထမပိုင်း၄ချက်အဲ့ဒါဖျားနဲ့လူနဲ့ဆိုင်တဲ့ပညာ၅ကနေ10ထိဒုတိယပိုင်း6ချက်ဟာလူနဲ့လူချင်းဆိုင်တဲ့ပညာဒါမေးခွန်းနေမင်းဆောင်းမွေးဖြေခိုင်းရင်မေးခွန်းနေအများကြီးပဲတော့ရတယ်အဲ့ဒါလေမိကုန်းနေပဲ6ချက်လူနဲ့လူချင်းပထမ4ချက်ကဖျားနေလူဆက်ဆိုင်တဲ့ပညာ9နေ10ဒုတိယပိုင်း6ချက်ကလူနဲ့လူချင်းလူတူးနဲ့တူးပေါ့ဗျာဟိုကဖျားနဲ့လူနဲ့ဆိုင်တယ်ဒီကနေ4ပထမပိုင်းဖျားနဲ့လူနဲ့9နေ10ဒုတိယပိုင်း6ချက်လူနဲ့လူညာယူဘာလောက်ဆိုပထမပိုင်း4ချက်ကိုကြည့်ရင်နားထောင်ကြည့်ငါမတစ်ပါးခြားတော့ဖျားမကိုးခွေရရုပ်လူစင်းလူမကိုးခွေရဖျားနာမကိုမူတာနဲ့ဆိုင်ပြီးတော့မတုံးရဥပုံနဲ့ကိုတချင်းစစ်စင်ကထုံနေရက်ကိုဆော့ရှော့တော့ဥပုံဆောင်တာအဲ့ဒါဘယ်သူနဲ့ဘယ်သူနဲ့ဆိုင်လဲဖျားနဲ့လူနဲ့ဆိုင်အဲ့တော့ဖျားကပြညတ်ထဲမှာဓမ္မဟောင်းမှာဆန္ဒတော်အပြည့်အကြီးဆုံးလို့ဖျားကသတ်မှတ်ပြီးပြင်းပြင်းထန်ထန်ပြောတဲ့ပြညတ်ဟာဘာလဲဆိုရင်ရုတ်တုစင်တုကိုယ်ွယ်ချင်းသမောင်းကျန်းမှာရုပ်တုစင်တုကိုကိုွယ်ခြင်းကိုမတရားသောမေထုံလုပ်တယ်လို့ဘုရားကသတ်မှတ်ပြီးတော့စီရင်တယ်ရုပ်တုစင်တုကိုကိုွယ်ခြင်းကိုအကြီးမားဆုံးဒုစရိုက်အဖြစ်လို့သတ်မှတ်တယ်သတ်မှတ်တယ်အဲ့တော့မဟာစေစားချက် The Great Commission ကိုမတော်ခင်မှာမဟာပညာချက် The Great Commandments ဒီရာတွေကိုဥဆုံးကျွန်တော်တို့စာစစ်ဖို့အတွက်လို့တယ်နှုတ်ကပတ်တော်ဟာသင်ရဲ့အတွင်းထဲကနေထွက်လာမယ်ဟယ်လိုဘယ်ရထွက်လာမလဲအဲ့တော့နှုတ်ကပတ်တော်ထွက်လာမယ်အတွင်းသီးစင်ကြယ်ခြင်းအဖြစ်ရောက်ဖို့လို့တယ်ဓမ္မသာလင်ဘာထွက်လာမလဲစင်ကြယ်တဲ့နှုတ်ကပတ်တော်ထွက်လာမယ်နော်ဒါကြောင့်မလို့မဟာစေစားချက်ကိုဝင့်ခံဖို့ဆိုရင်လူဟာနံပါတ်1မဟာပညာချက်တွေကိုဘာလို့ဖို့လို့လဲစမ်းစစ်ဖို့အတွက်လို့တယ်ဆောက်ရှောက်မလို့မပြောဘူးเนาะကျွန်တော်ဘယ်ပညာမှလူတယောက်မှမဆောက်ရှောက်နိုင်ဘူးဒါပေမဲ့စမ်းစစ်ဖို့အတွက်ဘယ်သူမှမဆောက်ရှောက်နိုင်ဘူးเนาะပညာကတပါးမှကဲအဲ့တော့ဥဆုံးကဘာလဲဆိုရင်လိုက်ဆိုပါရုပ်တုစင်တုကိုမလုံနဲ့ဥမချဥမပြုနဲ့အဲ့တော့ဘာလဲရုပ်တုစင်တုကျွန်တော်အတွင်းထဲမှာရုပ်တုစင်တုတွေကိုစွန့်ရမယ်
Alo không lẽ? Kẻ chẳng sắp hàng, con lo tệ tâu ngà. Go quay chim chết đó, lo ba luôn chú chim. Cái lại số ba, yêu tu go, go quay chim chết đó, lo ba luôn chú chim. Lo ba luôn chú ra hả ba bé lẽ, yêu tu go quay ra bé, go thêm ba phía trên sân đá đi, mía là đi, hello, hello, phía trên sân đá đi, mía là đi, yai trên sân đá đi. Mian lah deh, lucu na sana deh, mian lah deh. Eri asana deh, umur lusa ni mana lagi lalu ora. Ara bapje lah deh, jauhju bapje lah ora be. Naja, eri jauhju deh go, semua. Jauhju deh balo amle, okay. Ti, ira ba. Kalau jauh sasa, siapa halio? Jis pin wal jadi lah, masuk. Yang kedua, tunggu ujian kampung dua kawal apa le? Yaudah dulu, soal. Nampak tak? Ngui cie yaudah. Ngui cie yaudah. Lakukan di sanggup je ubi orang, no? Nyasu do lumia tu. Nyasu do lumia tu. Pertama usaha tu, luar modi YouTube jadi. Pertama usaha tu, luar modi YouTube jadi. Apa yang tu le? YouTube. Bacaan le luang wei xin. Tamiu, gue mesin ye. Tamiu, hola mau bula. Tapi mang gue lolo lolo, cajau awak sihir soyan tengah. Momo, ni lalu ya, balu ni le. Ese le, tinja ini, hala. Tercua le, hana no. Cajau ni biobi bi. Ese mal lipat lawe sihir, kau balu ni le. Kau ngoh, pasang terang nama kau tu ya malasong ngoh bidua ni, hala. Ese mal lese law sihir ni, ni lepas balu la le. Mula aku diurus dua salu yang le. Lea lau sih na balu la le. Tang lah. Le tang lau sih na balu la le. Mula tadi. Le tang lau sih na betul macam ni no tuaru lah. Nampak. Alam mula. Eh pound lo. Ah lah, orang uji YouTube. Gue mesti rabu. Tapi labi, bapa aku sih mesti rabu so yang dua lolo ni ni se. Tengah dah tu, siapa yang siapula? Siapa no? Siapa yang siapula? Orang hujan itu. Mana boleh nak koro? Tadi miro go, kongsi, piba, piba, masaba. Lengan sahun dale, balu balu. Sembi pasi, tadi mai lengan dale tuhi ba. Tadi mau buat tau me. Ba, buat tau ni le? Pasam, pasam, pasam. Boleh nak tau ni lah, balu dale, balu dale. Eh, piau sudah down ni dah. Atau siapa piau dah bermain? Pak Google ni dah lete, jauh tu Google ni dah. Ada, mana? Pasang, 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 main down ni dah. Ada, muncir YouTube. Hola mula. Hello, hola mula. Yesus apa orang? Nengen orang apa macam ni aku? Yesus apa syarat? Nama tu yang dia baru mula. Tahu? Syabah ada, hala. Syabah tu berapa? Bermain tu berapa? Pemain sura balau ni le, sah ni bo. Ada mayonai mu, mayonai no balau ni le, sha ni da, sha ni da, sha ni da.
Ha? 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 ตะเกียดตะไถ่ยินผู้เว้เนาะกาบัวคုံชาไก่ดอเนี่ยมาเว้นี่ล่ะเสียเอ้ฉินเนี่ยไก่ไล่ตาซะล่ะอ้าอ้ายจะพูดเลยกว่าเนาะไม่พูดดาเจ้าหาตะหลุดดาเราไม่บอกตะเกียดตะหน้าบาเลยโกจินเลยซะบาเลยแต่แม้ไอ้ดาบาเลยเจ้าเราบาหน้าโกไล่ลงแลไม่จีนเอาล่ะเอ้ยกทุกกูกว่าเนี่ยโกจอลิยกทุกกูกว่าล่ะไม่กูกว่าล่ะไม่รู้มะเนี่ยดิโวชั่นพี่ล่ะเรามาฟอลโลว์ဝင်ล่ะพี่มะเนี่ยญาบาผิดโหลบ่รู้ผิดโหลอ้ากว
ပြောပြောငွေကိုရှာဖို့လိုတယ်မတက်မရဘူးငွေကိုတက်မရင်ဘာဖြစ်သွားလဲဘာဖြစ်သွားလဲဒုစရိုက်အပေါင်းရမူလအမြစ်ဖြစ်သွားတယ်အာမဟုတ်ပါဘူးဒီမိုးသေးဟောရစားဒုက္ခပဲငါလည်းဖြည်းဖြည်းစီနေလားတွေ့နေပြန်လားတိမောသေဩရစာပထမဆောင်အခန်းကြီး6အခန်းငယ်10 1:6-10အကြောင်းမူကားငွေကိုတက်မဲ့ချင်းသည်မကောင်းသောအမှုအပေါင်းတို့တွင်မူလအမည်ဖြစ်သည်လူချို့တို့သည်ငွေကိုတက်မဲ့သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေဒနာများနှင့်ကိုယ်ကိုယ်ကိုထုတ်ချင်းခါထိုးကြပြီငွေရှာတာအဖြစ်မဟုတ်ဘူးငွေကိုတက်မဲ့တာဒုစရိုက်ဖြစ်သွားတယ်ပြန်ပြောမယ်လိုက်ပြောငွေရှာတာအဖြစ်မဟုတ်ဘူးငွေကိုတက်မဲ့ခြင်းခါဒုစရိုက်ဖြစ်တယ်ငွေရောရှာမှလေစာဝင့်နေမှုတယ်လို့လားမလို့ဘူးလားဒါပေမဲ့အဲ့ဒါမဖြစ်မနေငွေဘာမစုံငွေအကုန်လုံးရဟိုရန်ကုန်ဘတ်စကတ်ဘတ်စကတ်ပဲရတယ်လို့ပေါ့ဟုတ်လားလူတယောက်ပြေးလာတာလေကျွန်တော်ဘတ်စကတ်ပေါ်မှာစီးနေတာတော်ဟိုမှာပြေးလာဆရာဆရာခဏလေးခဏလေးမ200တပြည့်လွင့်လာတယ်တဲ့ဟာလူကလိုက်မလို့ကတားပြီးပြေးလာတာလေအဲ့ဒါလူရောလူလို့မမြင်ဘူးဘာလို့မြင်လဲ200တန်းလုံးမြင်တယ်အထုက200ဟို200တန်းတပြည့်လွင့်လာတယ်တဲ့ဘာမှမမြင်တော့ဘူးဘာပဲမြင်လဲသူတို့ကအရာရာငွေငွေငွေဒါကြောင့်မလို့လေအာဗမာပြည်မှာတော့စပယ်ယာတွေကလူလူလို့မဟုတ်ဘူးကွာတို့ရသလားအာတို့ပြောတဲ့ဆိုတဲ့လှုပ်တဲ့ဂိုင်တဲ့ဟာတွေကိုကြည့်ရင်လေအာတကယ်လုံးဝလူစိတ်မရှိတဲ့ပုံစံတိုင်းပဲအများစုအများစုအကုန်လုံးတော့တင်ကြုံပြီးကျွန်တော်ဝလုံးရှင်နေတော့မရမ်းပါဘူးဟောအွန်လိုင်းထဲမှာပါသားမှာနော်တချေချာတခါကျတော့ကျွန်တော်တကယ်ဟုတ်တာအာတရားဆရာတော့အခုကတော့ရန်ကုန်မြို့မှာကိုပိုင်ကားလဲမစီးသေးဘူးနော်တက္ကစီလဲစီးဖို့အချိန်ဘာလို့ပြောမလဲမဟုတ်ဝယ်စရာမလိုသေးတဲ့ခါကျကျွန်တော်ဘတ်စကားစီးတယ်ကျွန်တော်များများဘတ်စကားစီးတယ်ဘတ်စကားစီးတော့နှိပ်ဆက်တူဝါတွေ့ရတာတကယ်နော်ဒါချက်မလို့ယူရီးယားမှာဘတ်စကားစီးစိတ်ချမ်းသာတယ်ပါသလားအစီပဲကိုယ်ကလေးနဲ့ကိုယ်ပဲရောက်တဲ့နေရာတက်သွားဆင်းသွားဒါတောင်မှအခုမှဘတ်စကားအဆင်းပါစောစောတော့ဟိုဘက်သွားတာဘတ်စကားအဆင်းပါအပေါ်ကလူကမဆင်းသေးဘူးအောက်ကလူကအတင်းတိုးတက်ပြီးကြီးလိုက်တော့ပမာပြီးသားဖြစ်နေတာမှရုပ်ကိုမပေါက်တာနော်ပမာပြီးသားကတော့တကယ်ကိုမဆောက်မလားသူများလို့အေးစစ်စစ်ဘာမှပြင်းမထင်လားမသိဘူးနောက်ကြမှာခြံခဲမှာကြောက်တယ်သူဟုတ်လားအဲ့လိုမျိုးကျွန်တော်ခဏလင်းနေလာတယ်သလားနောက်တော့လာတိုင်းအခု56ခေါက်ရှိပြီလေလင်းစိတ်ရောက်ပြီလင်းရက်လိုက်ပြီဆိုတော့ဝုန်းဆိုလူတွေထလာကြည့်လိုက်ဘာမှပြင်းသားကြည့်ကြည့်ပဲလင်းမြန်ဟိုဘာလဲဟိုလင်းစိတ်မြန်ထွက်ပြေးသွားမဲ့ပုံစံတိုင်းပဲသူတို့လေသလားနော်အသေးလို့အသေးတာမြန်အဲ့လိုမျိုးပြီးရင်သူများရှေ့မှာချားဖြတ်တာအများန်းချားဖြတ်တယ်ကြည့်ဘာမှပြင်းသားဒါကောင်းကောင်းမရှိချင်ဘူးတလားအကျင့်ကွာပါနေပြီအကျင့်ကွာပါနေကြားဖြတ်ဟမ်ဟောအော်လေသူကပြန်အောင်မလဲရှက်မရှိပါမပြီးသားသိတယ်မလားအဲ့လိုမျိုးတားခက်တယ်ကွာ
no so ro chano ro atat da ne ma ara no tei cha le ho pyin sin bo twae lu de a lo byo lo ho ba yi ta sait da ba phyaw pi lo ma na yi na khwe da ne so ne ya me lo le byo da ma hoh ba u ba ya ma so bo no a twin ne ma sin chin bo lo de ja ma lo number 1 chano a twin ne ma shin le ya ma ngwe che yauk thu na me ngwe go tat ma chin ne be lo go ma ma lo ne byo ngwe go tat ma chin sait ne ဘယ်လောက်ကမှမလုံနဲ့အလောက်ကလောက်ပါဘာမှမဖြစ်ဘူးเนาะတင်လောက်ဆောင်နေတဲ့အဖိုးခါတင်ရလိမ့်မယ်ဒါပေမဲ့ငွေကိုတက်မဲ့ရင်တော့ဘာလဲလွှဲသွားတာလားမလွှဲသွားတတ်ဘူးလားစေယုံမှာအလုတ်လုံနေတနေ့350ရမှာပေါ့အဲ့ဒါတနေ့3000ရခြင်းတော့ခင်ဗျာဘာလို့တော့မှာလဲမြင်းစေးလိုက်အောင်တော့မှာဟုတ်လားမဟုတ်လားစဉ်းစားကြည့်လေအဲ့ဒါလောက်မှာပဲရမှာလေဟုတ်လားမဟုတ်လားအဲ့တော့တက်မဲ့တဲ့လူကတော့ဘာလဲလောက်မှာပဲတချို့ကလောက်တောင်လောက်ဘူးလားမသိဘူးเนาะဒါပေမဲ့အဆုံးမှာပျက်စီးခြင်းကိုလမ်းဆုံးတယ်နံပါတ်1နံပါတ်2တာသမီယုတ်ထုတာသမီရလည်းယုတ်ထုလို့ဖြစ်လာတယ်တာသမီယုတ်ထုတာသမီကိုဖျားထက်ပို့ပြီးအချိန်ပေးဒီမှာတော့မင်းတို့အိမ်တော်တွေကနေရတယ်ဆိုတော့တိတ်တော့မဆာနာတတ်သေးဘူးပေါ့ကွာနော်တိတ်တော့မကြုံတွေ့တတ်သေးဘူးတချို့ကသားသမီးကိုဖျားတဲ့ပို့ပြီးတော့မလုပ်လဲအချိန်ပေးတယ်ဖျားတဲ့ပို့ပြီးတော့ဦးစားပေးတယ်သားသမီးအတွက်ဆိုရင်ဘာလဲအကုန်အစင်သိနိုင်ငံတော်အတွက်ဆိုရင်အသေးဆုံးအရာကိုထက်သားသမီးအတွက်ဆိုရင်အကြီးဆုံးအရာပေးနော်သားသမီးဦးစားပေးတယ်သားသမီးအတွက်အာဆွတောင်းချက်တရားကြည့်သားသမီးဘယ်မှာကြောင်းတက်နိုင်မို့ဟုတ်လားပေးမှာပညာသင်ကြားနိုင်ဖို့အလုပ်ကောင်းကောင်းရဖို့ဟိုဟာတရားမတောင်းအောင်မပြောပါဘူးဒါပေမဲ့စိတ်ထဲမှာသာသမီကကို့အတွက်ဘာလို့ဖြစ်နေလဲယုတ်ထုလို့ဖြစ်နေတယ်နော်သာသမီယုတ်ထုသာသမီလိမ်မာတယ်စတော်တယ်ဆိုရင်ဘာလို့လဲပြောလားပြောတယ်ဂုံယူလားဝမ်းမြောက်လားသာသမီမလိမ်မာဘူးဆိုတဲ့စာမတော်ဘူးဆယ်တန်းတဖုံဖုံကြတယ်ဆိုရင်ဘာလို့လဲရှက်လားရှက်တယ်ဝမ်းနေလားအဲ့တော့ဝမ်းမြောက်ခြင်းဝမ်းနေခြင်းကဖျားပေါ်မှာမဟုတ်ဘဲနဲ့ဘုသူ့ပေါ်မှာသွားမိတည်နေလေသားသမီးပေါ်မှာသွားမိတည်နေတယ်ဆိုတော့အဲ့ဒါလေအထက်ထဲကနေဘာလို့ရမလဲဖျက်ရှားမှာအဲ့နာမှာနံပါတ်3ငါဟူသောအတ္တယုတ်ထုငါဟူသောအတ္တလျုပ်ထုမိမိရဲ့စန္ဒအောက်မှာမိမိရဲ့စန္ဒမိမိရဲ့အလိုမိမိဖြစ်ခြင်းရခြင်းလှုပ်ခြင်းခံစားခြင်းသောအရာများလှုပ်ခြင်းရခြင်းဖြစ်ခြင်းခံစားခြင်းသောအရာများငါသာလင်အတော်ဆုံးအတတ်နိုင်ဆုံးအသိဆုံးအချောဆုံးအလှဆုံးဖူအတာဆွဲနေသောအရာများအဲ့ဒါဘာတွေလဲရုပ်ထုတွေငါလှုပ်နိုင်တယ်ဆိုတာဘာလဲရုပ်ထုတွေတချို့လည်းမထီမဲမြင်ပြုတော့ထွက်လာတာပေါ့ကွာပောက်ကွဲလာတာပေါ့အဲ့လိုမျိုးငါအတွက်ငါမိသားစုအတွက်ငါသားသမီးအတွက်ငါသားမယားအတွက်ဒါပဲတစ်ချိန်လုံးမလုပ်နိုင်လေတွေးနေတယ်ဒါအတွက်ပဲရွယ်ပြီးတော့လုပ်နေတယ်အဲ့ဒါငါဆိုတဲ့အတ္တယုတ်ထုပဲသူတစ်ပါးအတွက်ကိုဘာမှမလဲမတွေးပေးဘူးသူတစ်ပါးအတွက်ကိုမစင်စားပေးဘူးငါဆွဲအတ္တအဆွဲမလဲဆရာတွေကိုယူသေးတာတော့တချို့ကဆရာဆွဲရှိတယ်နော်ဟုတ်လားဆရာဆွဲရှိတယ်ဒီဆရာမဒီဆရာဒီဆရာပဲသူတို့ဆရာလို့ထင်တယ်ဆိုတာမျိုးဟုတ်လားမျိုးသူမသူဆိုတာမျိုးအဲ့ဒါလဲအတ္တအဆွဲပဲအတ္တအဆွဲပဲအဲ့ဒါလဲဟုတ်သူလိုလိုနဲ့နော်ဝိညာဉ်အရာလိုလိုနဲ့ဖျားတရားအရာလိုလိုနဲ့မာယွန်းနေတဲ့ဟာလွဲမားနေတဲ့ဟာကိုယ်တပအဲ့ဒါပါပါလေးပဲလှည့်စားခြင်းခံရတာနှစ်ဆိုးကလှည့်စားထားတာเนา
Ra, ata swe. Mba le, cho zho lo chen yu tu. Cho zho lo chen yu tu. Aba, name ji lo chen, tenpo lo chen, cho cha lo chen. Lu a long ga mi mi go da, uza pe se lo chen. Cho zho lo chen, yu tu, name ji lo chen, tenpo lo chen, cho cha lo chen. Lu a long ga mi mi go da, uza pe se lo chen. Popular, popular, sit up, hola. Popular, sit down. A good young old man, oh, you are a young old man, while it time very loudly, vale? Stay, she must stop him, hola. Ah, Joe Jajana. Sub Mimi Guda, Uzapese, Luji, Lualonga, Lualongo, who? A go loba, I'm in my tenant and Lunaza, she. As long ago, where I was a genet, Pazazazi genet, Uza Bizzi genet, I knew. To me, I had a bovido, Timbo genet, George Agenet, Josolo gen Yosu. Lucifer, Mamanang, ah, good at the Tema, Arapare, George Alure, ya, pare. Piarito, Tombe, Yomiana, Yana, in our time, Isra. Every Piarito, Tong, a Piata in a dog. Oh, my bashiers, come get them and break that shit. I call it them and break that go Piaga. A main beta, Piaga, Sagabio, Sagaro, Mimuda. Every time I do time jenna, but John Soro, do a palugenale, preta lugena, Tempo jenna, George Agena. Satamane, diga se guga, a means on the Kong and Boma, a means on the Piagado, Nijana, Satamane, diga se gube. I say Gujamu Lucifer Boa, Nebido, Satam, Mana, Pseduara. Probably. The Cabalo Nashin, like Gramali. Piama Babine, Georgia, Duri, Alo, your character, my man. Piama Bali. Piapi, say you have Bogirolo, say Billy Grianolo, a whom jagged him a certain mamma, or Tenanda Lome, Palacia, Benny Henolo, the Rora Piane, Piane Georgia. Then make a mamma Piama Babine, Nubina Loga, my Georgia, Yoshin Loga, my Georgia, the Chin Loga, my Georgia, Muson Bono. Lain ni macam jahat luar ya, kari dah memang tu dua bermabi malay. Po biro kari dah macam ni luar po jauh jahat luar. Nampak dia dia macam ni. Tapi jom lu di macam ni nasi ya main sekarang wen lah ni. Di luar itu, jauh jahat ni luar itu. Nara no, ni main sekarang tu ya wen lah ni. Wen lah kan baru luar balu lah le so ye. Bad character, no? Macaune character ni go, pale, lude, tiri thami yang mian dah aw, terus ka, lude le, lude dua lah, seven sahara, bo bo biro, seven sahara, ay, lude seven sahara mian lah, dua dua apa pihat dua le, jauh jauh dua, ada mule. Uwe sari lode pau biar le, ni thang itu semua bungsan ni ya, lode pau biar le, ay lode pau biar le hari o, tu mian mian dah aw lo, online ni mati ni. เนี่ยเนี่ยทำมาเดี๋ยวเนี่ยที่พี่อะไรดาวมีเนี่ยมีเนาะฮะไม่ไรแล้วก็ที่เดียวก็สิโรไอ้ที่เอาป่าวเวรเลยอะไรมาดูว่าบาลูน่าเลยเสียงวันซาละนั่นสุ่ยดูยังไงยูทูปใช่ไหมจ้าจ้าโซลูจินยูทูปเพื่อนพี่ยังไม่ไรเลยนี่ละคุณน่าสะสะดีน่าสะสะเพื่อนพี่ยังไม่ไรเลยนี่ละวันนี้อาจจะมีบ้ามาไม่ใช่ว่าจะจ้าจ้าเนี่ยเลยเทมโบลูเนี่ยไม่ทั่วเช่นเนี่ยไม่ยูจินเนี่ยไม่เข้าใจเช่นเนี่ย อาจจะเป็นเสด็จในเรือพิจารณาไปโอเมนเตะเกาหลีมาปีไหนนะโอเมนเตะที่เกาโอเมนเตะเกาหลีส่วนเล่มมาอยู่นะโอเมนเตะที่เกาโอเมนเตะเกาหลีส่วนเล่มมาอยู่นะตัวจะเป็นสามตีอยู่เลยจะเป็นเสด็จที่เกาหลีเอาเรื่องเวลาละทุกคนอันนี้องค์ที่สามจะเอาเรื่องบทเด็กใครนะไอ้เกาโอเมนเตะองค์ที่เกาหลีคุยด้วยเราแล้วมันจะส่งไปแก่ละที่เกาโอเมนเตะลงเกาหลีของพิเศษตัวไอ้เล่มมันไม่ได้อยู่ที่นั่นละจะเป็นเสด็จหลานไอ้โอเมนเตะอะไรก็เล่มมาทั่วทุกอย
No?
So, okay. Na bang ha. Nen nen lo pyo wa mae kwa no da ba bi bi. Da ri ya sati pagiri ya de chwa ma chan lo. Na bang ha. Phwe du khong du yauk thu. Phwe du khong du yauk thu.ဟဲ့တော့ဗာလေဖွဲ့ရငါဘယ်ဘယ်ကြောင်းမှဖွဲ့ရတာငါပညာဘယ်လောက်တတ်တာဟလာဒေါက်တာဖွဲ့ဟုတ်ကျွန်တော်ဘောင်ရင်မှာအခုဒေါက်တာတွေရိုက်တတ်လို့မကုန်ဘူးကွာနော်ဒေါက်တာဖွဲ့ရတာအင်္ဂလိပ်စာတော်ကောင်းမတတ်ဘူးဒေါက်တာဖွဲ့ရပြီဟုတ်ကျွန်တော်ညာကောင်မှာမြို့လေကောင်ဖျားချောင်းဆိုဒေါက်တာတွေကြီးပဲတန်းစီနေအနေတော့မဟုတ်ဘူးဘလို့တွေရလဲတော့မသိဘူးတချို့ကအဲ့ဒါအားကျလို့ထင်တယ်။ပန်းစိုးထဲမှာသွားပြီးတော့မှဒီဇိုင်းလေးတွေဆွဲပြီးကွန်ပျူတာသမားကိုလေနော်။ဒီဇိုင်းလေးတွေဆွဲပြီးတော့အဲ့မှာဘယ်ကျောင်းကနေ Bachelor of Doctor ဆိုမှအဲ့ဘွယ်လက်မှတ်လေးကိုကကို2500လောက်ဆိုဒေါက်တာဘွယ်တစ်ဘွယ်ရတယ်လား။ Certificate လေဟဲ့လားလေလမ်းပေးမှာလေကွန်ပျူတာဆိုင်မှာ2500လောက်ဆိုဒေါက်တာဘွယ်တစ်ဘွယ်ရတာချိန်ထားအေးဆေးပဲ။ဘယ်သူမှလာမမေ့ရဘူးလေ။ဟုတ်မလား။အာ YouTube ပဲ YouTube ကိုကွယ်တာဘွယ်ရချင်တယ်ကျောင်းတော်မှာမလေးကျွန်တော်တို့ကကျောင်းကြီးကျမတို့ကကျောင်းကြီးလှုပ်လိုက်သေးတယ်။ဘာကျောင်းကြီးအဆောက်အဦကြီးလာတော့မသိဘူးလား။ဟမ်မဟုတ်ဘူးဒေါက်တာဘွဲ့ဆိုတာစံစာဒေါက်တာဘွဲ့ကိုပြောတာကျွန်တော်ပြောတာ။ဟိုဆရာဝန်ဘွဲ့ကိုပြောတာဆရာဘွဲ့ရတော့ဒါတော့တမျိုးပေါ့နော်။မဒေါက်တာဘွဲ့တွေတန်းစီပြီးယူနေတာ။ငါပဲကျောင်းစင်းငါပဲစံစာကျောင်းစင်းငါဘာဘွဲရတာအဲ့ဒါတွေပဲမလုပ်နေရလဲဟွာကြွားနေတာအဲ့ဒါဗာလဲရုတ်ထုရုတ်ထုရုတ်ထုတွေဖြစ်တယ်ဘွဲထုဂုံထုတွေဘွဲတွေများများရရင်ဂုံပိုရှိတယ်လို့ထင်တယ်အဲ့ဒါကြောင့်ဘာမှမဟုတ်ပဲဒေါက်တာဘွဲတွေယူနေတာလို့သူများပေးတိုင်းအတင်းဆွတ်ပြီးတော့ပြီးရင်ထိတ်ကနေတက်လိုက်တယ်ဗာလဲ Reverend Doctor အဲ့ဒါအမောက်နောက်ကနေကွန်ဆာကွန်ရင်းတွေမှာဗာလဲPDH, BDM, DH, PhD, DDR, တန်းစီပြီးတော့အမီဟလာအကောင်ကြီးကြီးအမီရှေရှေကျန်းစာတေချာစစ်စစ်ပေါက်ပေါက်မေးရင်ကြတော့ဘာမှတော့မတေချာတော့မသိဘူးတချို့ကဒေါက်တာဘွဲရတာအသက်တာကြီးရင်တော့မှဘာရောက်မှမပေါ့ဘူးရှိတယ်ဘောင်မအများကြီးအဲ့ဒါပါလေဘွဲ့တူဂုံတူရုတ်ထုအဲ့ကန်ထဲမှာ certificate တွေတန်းစီပြီးတော့ဘာလုပ်ထားလဲချိန်ထားခက်တီတီပဲဟုတ်လားမဟုတ်လားတော့မသိဘူးပေါ့ကွာနော်ငါးခုကြည့်ပြောပါဦးငွေချေးရုတ်ထုသာသမီရုတ်ထုငါ့အတ္တရုတ်ထုကျော်စောလိုချင်းယုတ်ထုဘွယ်တူးကုံတူးယုတ်ထုအဲ့ဒီအရာတွေကအတွင်းထဲမှာပြည့်နေတဲ့အခါဝိညာဉ်မျက်စိကန်းတော့တာပဲယုတ်ထုတွေအတွင်းထဲ၌ပြည့်နေသောအခါဝိညာဉ်ရေးရာတွင်အကန့်ကဲ့သို့ဖြစ်နေသည်ဝိညာဉ်မျက်စိကန်းနေသည hello ပြောလို့ကျန်းစာကြောင်းတက်တာမားတယ်ကျန်းစာဖွဲ့တွေယူတာမားတယ်ဒေါက်တာဖွဲ့တွေယူတာမားတယ်လို့ကျွန်တော်ပြောတာမဟုတ်ပါဘူးဝေကံဝေဖန်တာမဟုတ်ပါဘူးတက်ခိုက်တာမဟုတ်ပါဘူးအဲ့ဒီဘွဲ့တူးဂုံတူးယာတူးတွေအပေါ်မှာယက်တီနေရင်အဲ့ဒါပါပဲလေရုတ်ထုပဲသာသမီရတယ်မားတယ်လို့ပြောတာမဟုတ်ဘူးသာသမီကိုကူးဆိုင်တာမားတယ်လို့ပြောတာမဟုတ်ဘူးသာသမီပေါ်မှာပဲတစ်ချိန်လုံးမလုပ်လေယက်တီနေရင်သာသမီကိုပဲဦးစားပေးနေရင်မလုပ်တာလေရုတ်ထုပဲငွေကိုရှာတာမားတယ်လို့ပြောတာမဟုတ်ဘူးငွေပေါ်မှာပဲရက်တီနေရတာဗာလေရုတ်ထုပဲအရာရာကိုဘာပဲမြင်လာလဲငွေပဲမြင်လာငွေပဲမြင်လာသင်တန်းလုံးလိုက်ငွေဘလောက်ဝင်မယ်မစ်ရှင်ထရစ်တစ်ခေါက်ထွက်လာငွေဘလောက်ရမယ်ဘလောက်ပုံမယ်အဲ့ဒါရုတ်ထုတွေဒါကြောင့်မလို့ကျွန်တော်တို့စိတ်လုံးထဲမှာကိုရောကျွန်တော်တို့ပတ်စံပေးပါကြွယ်ဝစေပါကြွယ်ဝစေပါအောင်မြင်စေပါအောင်မြင်စေပါဆိုတဲ့အစားက
ကိုတော့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကျွန်တော်စိတ်နှလုံးကိုရှင်းလင်းစေပါတန်ရှင်းစင်ကြယ်စေပါလို့ပို့ပြီးတော့ဘုရားကိုဆုတောင်းသင့်တယ်အာမင်အာမင်ဟယ်လိုအဲ့တော့အောက်မှာရေးပါကျွန်ုပ်တို့စိတ်နှလုံးတွင်း၌ရှိသောကျွန်ုပ်တို့စိတ်နှလုံးတွင်း၌တရားတွေမီးရှို့ဖို့အတွက်လာမယ့်ပတ်မှာကျွန်တော်ဆုတောင်းမယ်เนาะသရှင်သောဝိညာဉ်တော်ကြောင့်လေ့လာပြီးတော့ဝိညာဉ်ရဲ့ပိဋိတ်တကူအဲ့ဒါတွေဆုတောင်းမယ်တရားတွေကအခြေခံနေအဲ့ဆုတောင်းဖို့သွားဖို့အတွက်ကိုအခြေခံနေကျွန်တော်တို့စိတ်နှလုံးအတွင်း၌ရှိသောထဲ၌ရှိသောညစ်ညူးသောအရာများကျွန်တော်တို့စိတ်နှလုံးထဲတွင်ရှိသောညစ်ညူးသောအရာများနံပါတ်၁မနာလိုခြင်း jealous မနာလိုခြင်းမိမိထက်တာလွန်ပါကမပြောနိုင်မရှုစိတ်နိုင်ဖြစ်ချင်းတစ်ဆက်ထည့်ရေနော်နံပါတ်1မနာလိုခြင်းမိမိထက်တာလွန်ပါကမပြောနိုင်မရှုစိတ်နိုင်ဖြစ်ချင်းမပြောနိုင်မရှုစိတ်နိုင်မကြည့်နိုင်ဘောမရှုစိတ်ဘူးဆိုတာကသူကောင်းစားတာကိုဝမ်းမတာပေးဘူးဝမ်းမတာပေးဘူးမရှုစိတ်လကပါအခုမှပစ္စလေးတစ်ချက်တစ်ချက်ရှိလာပြီလကအရှင်တော်ကဆိုငါတို့ကမှပထမလာစားနေတာအဲလို့သွားပြောတယ်လေမနာလို့ဟုတ်လားမဟုတ်လားနံပါတ်နှစ်ခွင့်မလွတ်ခြင်းခွင့်မလွတ်ခြင်းတစ်ဆက်တည်းရေးပေးပါခွင့်မလွတ်နိုင်မှုသည်ခွင့်မလွတ်နိုင်မှုသည်မမေ့ပြောက်နိုင်မှုကိုဖြစ်စေသည်မမေ့ပြောက်နိုင်မှုကိုဖြစ်စေအမြဲတရားနဲ့ခွင့်မလွတ်ရင်နော်မမေ့ပြောက်နိုင်မှုကိုဖြစ်စေသည်ဤစာကွဲလားဤစာကိုစိတ်နာလားအဲ့ဒီဤစာကိုမေ့ခြင်းလားခွင့်လွတ်လိုက်မေ့သွားလိုက်မယ်အဲ့ဒီဤစာကိုသင်ခွင့်မလွတ်မခြင်းအမြဲတမ်းတရားနဲ့လိမ့်မယ်သင်ဒါပေမဲ့ခက်တာစိတ်နာနာနဲ့တရားနဲ့မှာလားเออลาเวล่ะนอกกว่าเราไม่ติดถ้าเราเฉยๆย่ะล่ะนะตะแกပြောတာอะล่ะလေงาอะล่ะเราฉิลุနေมาบ่เปียฮะล่ะฮะอะล่ะซะเนาะกูจอลินฉิฮาวนี่เย้ซุซูอ่ะมาดันฮะล่ะฮะစိတ်နာရင်သင်မေ့ခြင်းနဲ့ဆိုရင်နှလုံးထဲမှာနာခြင်းနဲ့ဆိုရင်ခွင့်လွတ်လိုက်အဲ့ဒါဘာဖြစ်သွားလဲမေ့သွားတယ် forgets နဲ့က forget ကိုဖြစ်စေတယ်လမ်းကြုံလို့လမ်းကြုံလို့သတိရပြုံးပြလိုက်ပေါ့အဲ့ဒါလမ်းကြုံလို့သတိရအာဗာလဲလွမ်းစရာရှိရင်နာစရာနဲ့ဖြေတဲ့ဟာလာလွမ်းစရာရှိနာစရာအဲ့လိုတော့မဟုတ်ပါဘူးအဲ့ဒါတမာတရားမဟုတ်ဘူးအဲ့ဒါလောကစကားလူရဲ့စကားတမာတရားကတော့မေ့ခြင်းနဲ့ဆိုရင်ခွင့်လွတ်လိုက်အဲ့ဘာဖြစ်သွားလဲမေ့သွားတယ်နော်အထဲကနေပြီးတော့ချီနှောင်မှုကိုလွတ်လိုက်โอเคခွင့်မလွတ်ခြင်းနံပါတ်3မုန်းတီးခြင်းမုန်တီးခြင်းဘေးမှာတစ်ဆက်တည်းရေးတာအခြားသူကိုယံသူအဖြစ်သတ်မှတ်၍တိုက်ခိုက်ဝေဖန်ပြောဆိုအခြားသူကိုယံသူအဖြစ်သတ်မှတ်၍တိုက်ခိုက်ဝေဖန်ပြောဆိုဒေါသထွက်နေခြင်းမိမိအတိုင်းဝိုင်းတွင်ဒေါသထွက်နေခြင်းမိမိဤအတိုင်းဝိုင်းတွင်အမျိုးမျိုးသောကွဲပြားမှုများဖြစ်အောင်အမျိုးမျိုးသောကွဲပြားမှုများဖြစ်အောင်
pyoso lokai ni chin. Mong di chen ga lu go yok so si de na. Mwe la re ya ko yok ga ko yok chi da yok so da la ra ra ta kan na. Dai mai le yok pyet pyet twa da no. Yok ga le ta chu ga le che no. So mye na ba pyet twa le de ba. Ton ba de ma ba pyet le ton ba yok so wa. Mong di chen chao. Mong di de kan myan na ga ba pyet nai yu le. Ma shwan lan nai yu. ကျွန်တော်တော့ထောသာချင်လို့ထွက်အားရုပ်ဆိုးစေတယ်လူကစိတ်ဆိုးတဲ့အခါမှာဒီမျက်နှာရဲ့ ကဘာမှာတားနာမည်ကြီးတယ်ဟောလိဝုဒ်တရုတ်ဆောင်ရုပ်ရှင်မင်းသားသူကဩစတြေးလျနိုမျိုးဂျင်ကာရီတဲ့မလားဂျင်ကာရီလေသမတ်လေကွာမျက်နှာဖုံးလေအဲ့ကတော့နာမည်ကြီးတာသူမျက်နှာဖုံးတက်လိုက်တာလေကွာပြောင်းသွားတယ်လေစိတ်လေဟုတ်မလားအဲ့ဂျင်ကာရီကတက်ကဟာတာသူကားရီတဲ့မဲ့ဒီလူကပြဿနာကဘာလဲဆိုအပြင်မှာလဲဟာတာအဲ့လိုဟီရုပ်ရှင်ထဲမှာမဟုတ်ဘူးကျဲလောက်နောက်ဖက်နောက်ပျော်ပဲပျော်ရီပ
တမိမဘလို့မှမခံနိုင်တော့ဘူးသူကချိန်လုံးနောက်နေတာជីជីပဲဖြစ်ရည်နေရជីជីရောတရဲနိုးရင်တော့လက်မီနိုးလာတာနောက်လို့သူ့ရောချာနောက်လို့မိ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 ဆိုထားရတာလေဟောလက်မီနိုးလာတော့မှမိမရဲ့ဒါလင်ရဲ့မေကငါနောက်တာပါကွအေးအေးအေးဆိုတော့ဟာအဲ့လိုမျိုးတွေအများကြီးကြုံလာနောက်ဆုံးမခံနိုင်ပြေတော့တာမှသူကအာဒါပဲအဲ့လိုပါလေနော်ဘလို့လဲတော့မသိဘူးကဒီကဟာသူရောက်လာတာနော်အချင်းကလေးကတကယ်တော့ဟာသားတာလို့တာသူမျက်နှာပေါက်ကလှတယ်နော်ဆိုတော့အဲ့ဒါမုံတီချင်းကရုပ်ဆိုးစီနံပါတ်၄ခိုးတက်သောပုတ်ဖြတ်လိန်လဲတက်သောစိတ်ထားရှိခြင်းခိုးတက်သောပုတ်ဖြတ်လိန်လဲတက်သောစိတ်ထားရှိခြင်းခိုးတက်သောပုတ်ဖြတ်လေးဒက်စ်လေးပေါ့လိန်လေတက်တော့စိတ်ထားရှိခြင်းဟေးလူပြောင်းတဲ့စကားပြောကြည့်သေချာလေးလေးလေးနဲ့စီးတဲ့အကြောင်းအရာတစ်ခုကိုပြောကြည့်သူမျက်လုံးကြည့်ပြီးတော့နော်သူနှုတ်ထွက်ကိုကြည်နားထောင်ပြီးတော့မှသူလိန်နေတယ်ဆိုရင်လေးသိတာနော်ဘာလို့ဆိုလိန်နေလို့အော်တပါမကြည့်ဘူးတချို့အပီပြင်းတော့လိန်တာဇလန်းစိန်ပြီးတော့လူတစ်ပတ်သားယုံသွားလောက်တယ်ယုံလဲယုံတယ်ဒါပေမဲ့အဲ့လူကလေဘယ်တော့မှသူအော်တပါသူဘာမလုပ်ဘူးလဲမကြည့်ဘူးခိုးတယ်လို့လည်းဒီလိုပဲခိုးပြီးရင်စိတ်မလုံတတ်ဘူးလေဟုတ်တယ်မလားစိတ်မလုံတတ်ဘူးအဲ့တော့ဒီအတွင်းတွေကမလုံခြုံမှုအများအန်းဖြစ်နေတယ်မလုံခြုံမှုဖြစ်နေအဲ့ဒါဟာအထက်ထဲမှာညှဉ်းညူးစေတဲ့အရာပဲခိုးတတ်ခြင်းလိန်လေတတ်သောစိတ်ထားရှိခြင်းနံပါတ်5တခြားသူကိုအမြဲတမ်းရိုးစွတ်ပြစ်တင်ခြင်းယုဆုပြစ်တင်ခြင်းယုဆုဆိုမင်းဒါလုပ်တယ်မလားမင်းဒီလိုလုပ်တယ်မလားဆွဆွဲတာယုဆုပြစ်တင်ခြင်းအဲယုဆုဒါကောင်းတဲ့ဟာမဟုတ်မကောင်းတဲ့ဟာနော်မင်းခိုးတာမလားမင်းမလုပ်လို့မင်းမလုပ်လို့ဘယ်သူလုပ်ပါလဲအဲဆိုတော့လူမျိုးပါလဲအပြေးတင်တာယုဆုပြစ်တင်ခြင်းဖိနှိပ်တခြားသူကိုပေါ့နော်ဖိနှိပ်ခြင်းနှိမ်တာပေါ့ဒီလိုပဲတခြားနဲ့တခြားနဲ့နံပါတ်5တခြားသူကိုအမြဲတမ်းယုဆုပြစ်တင်ခြင်းဖိနှိပ်ခြင်းစိတ်တဘောထားရှိခြင်းနံပါတ်6သူတပားပေါတနာကျင်တာငဲ့ညာထောက်ထားခြင်းမရှိခြင်း
သူတပားပေါ်တနာကျင်နာငဲ့ညာထောက်ထားသောစိတ်မရှိခြင်ဘယ်လောက်လဲနှစ်ပတ်ကချောက်လေခုနှစ်နောက်ဆုံးငါအတွက်အတအတွက်ငါအတွက်အတအတွက်မိမိအတွက်တာလင်အရာရာကိုဦးစားပေးခြင်းအဲ့ဆိုပါလူပေါင်းတို့သည်ဗတ္တိဇံကိုခံရသောငါယောဟန်ထံသို့လာကြသည်ကိုမြင်သောအခါအချင်းမွေဆိုးအမျိုးတို့ရောက်လူသောဘေးဒဏ်မှပြေးသွားဆိုင်သောငါသင်တို့ကိုအဘယ်သူသည်သတိပေးပြီသတိအော်လူတွေကဗတ္တိဇံလာခံတယ်ဆိုတာကောင်းတာမကောင်းဘူးလားကောင်းတာပေါ့သူဆရာကိုရချင်းနဲ့လာလားမလာဘူးလားဒါပေမဲ့အဲ့လာတဲ့လူတွေကိုဘယ်လိုစီးပြီးတော့ပြောလဲအချင်းမွေဆိုးမျိုးတို့မွေဆိုးမျိုးဆိုတာစိတ်သဘောထားကောင်းလားမကောင်းဘူးလားမကောင်းတာကိုပြောတာဘာလို့လဲလူရဲ့အတွင်းသဘောကိုသိနေလားမသိနေဘူးလားသိနေတယ်ဒါကြောင့်မလို့ညီကိုအပြင်းတန်ထက်ဖခင်ကစိတ်နှလုံးကိုကြည့်တယ်အာမင်အာမင်တချို့ကအပြင်းမအေးအေးအေးပုံစံလေးနဲ့မခုတ်တက်တဲ့အကြောင်းလိုလိုနဲ့ဟုတ်တော့နော်ဒါပေမဲ့ကြွယ်ရကြတော့ကိုကမင်းဖြစ်ရင်ဖြစ်နေတတ်တာဟုတ်လားအဲ့တော့ချွာပြင်မာတော့တားကောင်းတယ်တားသဘောကောင်းတဲ့ပုံစံနဲ့စကားပြောရင်လေဟိုဟုတ်တာပေါ့အေးဘာညာချွာလာမျိုးပို့ချောက်ရတယ်နော်ဟုတ်လားတခြားမလို့ဘုရားကပြောတယ်အပြင်းထန်တဲ့ဗာလေအတွင်းစိတ်သဘောထားဟာပို့ပြီးတော့မလုပ်လဲအရေးကြီးတယ်လိုက်ဆိုပါလူသည်အပြင်းမန်းထန်ကိုကြည့်ရှုတတ်ဤထာဝရဘုရားမူကစိတ်နှလုံးကိုချိန်တော်မူဤဖះပါအောင်ချိန်လဲဒါကြောင့်မလို့အရာရာမှာညီကောင်တို့ကဲဒါတွေကအနည်းနဲ့များကျွန်တော်တို့မှာရှိတယ်လားမရှိတယ်ဘူးလားကဲကျွန်တော်တို့တွေ့လာတော့မယ်ဒါတွေကအနည်းနဲ့များကျွန်တော်မှာရှိလားမရှိဘူးလားများတာနဲ့နေတာပဲကွာမယ်ဒီဟာတွေလေးတွေကကျွန်တော်တို့ထဲမှာတစ်ခါတစ်ခါပေါ်လာတယ်လားပေါ်လာတယ်ဘူးလားအဲ့ဒီအရာတွေကိုညှဉ်းညူးတဲ့အရာတွေကိုမီးရှို့ရမယ်ဘာလို့ရမလဲမီးရှို့ရမယ်ကောင်းသောမြေဖြစ်လာဖို့ပြင်ဆင်တဲ့အခါမှာအဲ့ဒီအားလုံးကိုတုတ်တင်ရမယ်ပြင်ဆင်တူခုတ်လဲပုံထားအမိုက်အဲ့ဒါကိုဘာလို့ရမလဲမီးရှို့ရမယ်လိုက်စုပါငါနိုင်အတိမတိသောအခက်ရှိသမျှတို့ကိုခုတ်ထွင်ရှင်းလင်း၍မီးတဲ့သို့ချလိုက်ရဤအချာမူကားအတိတိသောအခက်တို့သည်တာ၍တီးစေခြင်းကချို့တို့ပြုရ၏တခေရရှိวะကျွန်တော်အသက်တာထဲမှာအတိမတိစေတဲ့အရာတွေဘာလို့လဲခုတ်ထွင်ရှင်းလင်းပြီဘာလို့လဲလဲမိတဲ့ရှော့ဘာနဲ့ခုတ်လဲနှုတ်ကပတော်နဲ့ခုတ်တယ်ဘာနဲ့ခုတ်လဲနှုတ်ကပတော်ဓာတ်နဲ့ဘာလို့လဲခုတ်တယ်အဲ့ဒီအမိုက်လို့ဖြစ်စေတဲ့အဲ့ဒီဇာတိပတိအရာတွေကိုဝိညာဉ်တော်မီးနဲ့ရှုပ်ပြန်ဖျောက်အနံမို့လို့တယ်ဖျောက်အနံမို့လို့တယ်သင်မတတ်နိုင်ဘူးမနာလိုချင်းပြောက်အောင်သင်မစူးစားနဲ့ရှုံးသွားလိုက်မယ်ဘယ်တော့မှအောင်ပြန်မှာမဟုတ်ဘူးအတဲထဲမှာရန်ညှိုးဖွဲ့ခြင်းမုံတီးခြင်းမချစ်နိုင်ခြင်းမငဲ့ညာနိုင်ခြင်းတွေကိုသင်နောက်တရရပြီးကိုတော့အဲ့ဒါလေးပေးပါလို့သွားမတောင်းနဲ့ဘယ်တော့မှဖြစ်လာမှာမဟုတ်အဲ့ဒါကြီးတွေလည်းမစူးစမ်းနဲ့အဲ့ဒီအရာတွေရှိပါတယ်ကိုတော့ဒီအရာတွေကိုကျွန်တော်ကျွန်မမတတ်နိုင်ပါဘူးလို့ဘုရားကဘာလို့လိုက်လဲအနံလိုက်ရာဂိုင်နှုံးပြေအနံလိုက်သင်ကုတ်ကုတ်ကိုသတိမထားမိခင်မပင်လင်ဘုရားကသင်ထဲမှာပြောင်းလဲခြင်းကိုထည့်ပေးလိမ့်မယ်ဟာလေလုယာသင်ပြောင်းလဲလာမယ်ပြောင်းလဲခြင်းရလာမယ်ဒီဟာကိုဝိညာဉ်မီးနဲ့ရှို့ရမယ်ဘာနဲ့ရှို့ရမလဲထာအတွက်တန့်ရှင်းသောဝိညာဉ်တော်၏အသက်တော်ပိဋိတ်နှင့်တကူလိုအပ်တယ်။အာမင်။အာမင်။ပေတုကကြောက်ရွံ့တဲ့စိတ်မရှိဘူးလား။ရှိရဲ့။ဟယ်လိုပေတုကကြောက်ရွံ့တဲ့စိတ်မရှိဘူးလား။ရှိရဲ့။အညှိုးထားတဲ့စိတ်မရှိဘူးလား။ရှိရဲ့။လာဖန်းတော်အဲ့ဒီယေဘုယျမင်းရဲ့တပည့်ကိုခုတ်ထလိုက်တာ၊နရွက်ပြတ်သွားလားမပြတ်သွားဘူးလား။ဒေါသထွက်လားမထွက်ဘူးလား။မင်းနဲ့သူတို့ရဲ့အဝင်မဲလောက်မေးတဲ့အခါယေရှုကိုဘယ်ခါညှင်းဆန်ခဲ့လဲ
နောက်ပြီးတော့တင်းကြိုင်းထဲမှာမြုပ်နှံပြီးတော့မှယောမစသားတွေဟာစောင့်ချထားပြီးတော့မှသူတို့နောက်လိုက်တဲ့ခါပြေးလားမပြေးဘူးလားပြေးပြီကြောက်ရတဲ့စိတ်ရှိလားမရှိဘူးလားလှုပ်ရတဲ့စိတ်ရှိလားမရှိဘူးလားမုန်းတီးတဲ့စိတ်ရန်ညို့ဒေါသထွက်တဲ့စိတ်ရှိလားမရှိဘူးလားသို့တော်လည်းတန်ရှင်းသောဝိညာဉ်တော်ရဲ့တကောတော်နဲ့ဗိသိက်ကိုခံရတဲ့ခါမှာအဲ့ဒီဟာအလုံးအကွယ်ပြောက်သွားတယ်အဲ့ဒီလူ3000ရှင်းမှာရဲရဲဝဝမတ်တက်ရပြီးတော့မှတရားဟောပလိုက်တာအဲ့ဒီလူ3000ချက်ချင်းပြောင်းလဲသွားတယ်ဟာလေလုယာတမရီရှင်ပေတုခင်ဗျာအဲ့ဒီသင်တို့ရဲ့သခင်နာဆမေသာယေရှုဟာသခင်ဖြစ်ဤဆိုတဲ့အဲ့ဒါလေးကိုပဲသင်နှုတ်ဆက်ပါနဲ့ညင်းလိုက်ပါခင်ဗျာဒီအမှုကနေလွတ်နိုင်တယ်ဒါတော့ church history မှာဟောအဲမှာတော့ကျမ်းစာထဲမှာတော့မပါဘူးပေတုအဖမ်းခံပြီးတော့အသေးသက်ချင်းကားထဲမှာဇောက်ထိုးထားပြီးအသေးသက်ချင်းခံရတာတကယ်တော့ဘာမှမဟုတ်ဘူးကြီးကြီးမားမားတော့သိမ့်မဟုတ်လားဟုတ်ဒါပေမဲ့အများကြီးဆူတာပေါ့လေရောမစတားရရောမ empire အုပ်ချုပ်တဲ့ကာလဖြစ်တဲ့အတွက်လမ်းမမှာလူတွေကိုတွေ့ရင် Caesar is Lord လို့နှုတ်ဆက်တယ်။ Caesar ဘုရင်သည်သခင်ဖြစ်တော်မူ၏။ဒါပေမဲ့ခရစ်ယာန်တွေအဲ့ဒါကိုဘယ်လို့မှဝန်ခံလို့မရဘူး။အဲ့တော့ခရစ်ယာန်တွေကဘာပြန်လုပ်လဲဆိုကျွန်တဲ့လူအကုန်လုံးက Yes Caesar is Lord ။ဒါပေမဲ့ခရစ်ယာန်တွေကတော့ No Jesus is Lord ။ယေရှုသာလင်သခင်ဖြစ်တယ်ဆိုပြန်နှုတ်ဆက်တော့ဟာဒါဟိုဘသူအလုပ်နေတာလဲလိုက်တော့သူတို့ခေါင်းဆောင်ကပေတုဖြစ်နေရော။ဂျေရုဆလင်မှာပေတုကိုယုံတယ်ဆွဆွဲခဏအမှုချိန်နောက်ဆုံးမှဒီကိစ္စနဲ့ပဲပေတုကိုစီရင်ချက်ချဖို့ဖြစ်လာတော့တယ်ကဲတမန်တော်ကြီးအဲ့ဒါလေးကိုညှင်းလိုက်ရင်ခင်ဗျားလွတ်မယ်ဒီကိစ္စနဲ့ကျွန်တော်အသက်သေရင်သေပါစေကျွန်တော်အသက်နဲ့ပဲလဲပါမယ်ယေရှုခရစ်ဟာသခင်ဖြစ်တယ်ဆိုတာကိုတော့ကျွန်တော်ဘယ်တော့မှမညှင်းဆန်နိုင်ပါဘူးကျွန်တော်လူတွေကလည်းဘယ်တော့မှညှင်းဆန်နိုင်မှာမဟုတ်ပါဘူးဒါဆိုရင်တော့ခင်ဗျားအတွက်လို့ရလမ်းမရှိတော့ဘူးစင်ရင်ချက်ချဖို့ကသေတယ်ပဲကဲဘလို့ပုံစံနဲ့သေချင်တာလဲနောက်ဆုံးခွင့်ရတော့ပြေးမယ်ကျွန်တော်သခင်ကကားတိုင်းပေါ်မှာအတဲ့သေးတာကျွန်တော်ကိုခင်ဗျားတို့ကားတိုင်းမှာတင်သက်မှာပဲကျွန်တော်ကကျွန်တော်သခင်လို့အတဲ့တော့သေချင်မခံတိုက်ဘူးစောက်ထိုးပဲသေခံတယ်ကျွန်တော်ကိုကားတိုင်းမှာစောက်ထိုးဆွဲပြီးတတ်ပါဟမ်ဘယ်ကနေရလာတာလဲအဲ့ဒီစိန်ခေါ်ချက်ကဘယ်ကနေရလာတာလဲအဲ့ဒီတတိယဘယ်ကနေရလာလဲဒီအစွမ်းတကောကတန်ရှင်းသောဝိညာဉ်တော်ဟာသူ့အပေါ်မှာဗိသိက်တကောအသင်းနဲ့တီဗီချင်းဝင်တဲ့အခါမှာထိုရာအဖြစ်ပေထုသည်ရဲရဲတောက်သောတမန်တော်ဖြစ်လာတော့တာပဲသူ့ထဲမှာညညူးတဲ့အရာတွေကဆင်ကြယ်လာတယ်မတန်ရှင်းတဲ့အရာတွေကတန်ရှင်းခြင်းကိုဖြစ်သွားတယ်တန်ရှင်းသောဝိညာဉ်တော်ဟာသူ့ကိုမီးနဲ့ရှို့တယ်အာမင်တရားနေပြီးတော့မြတ်စွာသောယုံကြည်သူတွေအတွက်မြတ်စွာသောအသင်းတော်တွေအတွက်မြတ်စွာသောတမန်တော်တွေအတွက်မြတ်စွာသောသင်ယုတ်တွေအတွက်အဲ့ဒီပိတ်တဲ့ကောကစီစံလာတော့တာပဲဒီနေ့ကျွန်တော်တို့ထိရောက်လာတယ်ဟာလေလုယာတမန်တော်ဝတ္ထုကမပြီးသေးဘူးညီကောင်မတော်ထိုးဝိညာဉ်တော်ရဲ့ပိတ်တဲ့ကောနဲ့သင်ဆက်ရေးဖို့အတွက်ဖြစ်တယ်သင်ရဲ့အသက်တာနဲ့ဆက်ရေးဖို့အတွက်ဖြစ်တယ်ဖခင်အသုံးပြုခြင်းခံတဲ့ဖခင်အသုံးပြုတဲ့သင်ရဲ့အသုံးခံခြင်းအပြင်ဆက်ရေးဖို့ဖြစ်တယ်အာမင်တန်ရှင်သောဝိညာဉ်တော်ကဒီနေ့ထိအသက်ရှင်ပြီးအလုံးလုံးနေပါတယ်ဝိညာဉ်တော်ကစကားပြောတတ်ပါတယ်ဝိညာဉ်တော်ဘိသိက်တကိုးနဲ့ပြည့်စုံပါတယ်။ဝိညာဉ်တော်ဆုကျေးဇူးနဲ့ပြည့်စုံပါတယ်။ဝိညာဉ်တော်နှစ်သိမ့်ချင်းတတ်တာချင်းအစွမ်းတတ်သည့်ကြံစီတွက်ချမ်းနိုင်ခြင်းတကိုးကိုပေးတဲ့ဘုရားဖြစ်ပါတယ်။ဟာလေလုယာ။အဲ့ဒီဝိညာဉ်တော်ကိုသင်အတွင်းထဲမှာဝိညာဉ်မီးနဲ့ရှို့ပြီးတော့ခံယူဖို့အတွက် hunger for God ဘုရားကိုစာငတ်တဲ့နှလုံးသားအဖြစ်ရှိဖို့လိုအပ်တယ်။အာမင်။ဝိညာဉ်တော်တောင်းတပါ။ဝိညာဉ်တော်စာငတ်ပါ။တရားဧဝံဂေလိတည်သတင်းစကားကိုကြားပြီးပြီ။တမာတရားကိုကြားပြီးပြီခရစ်တော်ဝင်ခံပြီးပြီပနုမာဆိုတဲ့တန်ရှင်သောဝိညာဉ်တော်တင့်ကိုတစိကပ်ပြီးပြီချိန်ဝဲပြီးပြီဒါပေမဲ့တင့်ရဲ့အပေါ်မှာတကောအဖြစ်ချိန်ဝဲဖို့ပါရာကလီတိုစ်ဆိုတဲ့ဝိညာဉ်တော်ရဲ့လောက်ရလိုအပ်ပါတယ်ဒါတော့ကျွန်တော်ဖျားအောင်မျောလင်းရအောင်ဆွတောင်းကြပါစို့အဘဖခရောကိုယေရှုတင်တဲ့နာမတော်ကိုချီးမွမ်းပါတယ်ဒီညနေအတွက်လည်းခရောကိုယေရှုတင်တဲ့ဖျားခရောတင်ပေးသွားတဲ့နှုတ်ကပတ်တော်တည်းလည်းခရောကိုယေရှုတင်တဲ့တမန်တော်ဝတ္ထုရဲ့အကြောင်းအရာတွေကိုကြိုးရိုးပြုပြီးတော့ကျွန်တော်တို့လေလာဆွေးနွေးဝင်ခံလျက်ရှိပါတယ်ဖျားကျွန်တော်တို့ဆက်လက်ပြီးကိုတော့သင်ပေးပါအဖတမန်တော်ဝတ္ထုထဲမှာရှိနေတဲ့ဆက်ဆိုင်တဲ့ဂျန်တဲ့အကြောင်းအရာတွေလည်းကျွန်တော်တို့ဆက်လက်ပြီးတော့ပြညောင်းမှာသွန်သင်ပါဧဝံဂေလိဟောပြောဖို့နဲ့သာသနာပြုဖို့အဓိကဖြစ်တဲ့ဒီတမန်တော်ဝတ္ထုဟာကျွန်တော်တို့ရဲ့ခင်မှာတန်ရှင်တော်ဝိညာဉ်တော်ဖျားပိတ်တဲ့တကိုးနဲ့ဆက်လက်ပြီးတမန်တော်ဝတ္ထုကြီးလောက်ရက်များတို့ကိုကျွန်တော်တို့ဒီထင်ဟပ်လျက်ပြန်လဲရောင်ပြန်ဟပ်ရုံမျက်မှောက်မိပေါင်းထိုးရုံမျက်ကကျွန်တော်တို့ကိုယ်တိုင်ဒီမှာရှိတဲ့သားသမီးကျွန်တော်ရဲ့ညီကုံတို့မှာအားလုံးကိုယ်တိုင်တမန်တော်ဝတ္ထုကြီးအသုံးခံရတဲ့သားသမီးများဖြစ်စေတော်မူပါဖျားမိမိတို့ကြာရခံခံနာကနေမိမိတို့ကိုဖျားသခင်ထားတဲ့အငန်းတာကနေမိမိတို့ကိုဖျားသခင်ခွက်ခတ်တတ်မှတ်တဲ့အကြံစီလမ်းကြောင်းတဲမှာကြတဲ့နေရာကြုံတဲ့နေရာလမ်းကြောင်းရှိတဲ့နေရာတွေကနေပြီးတော့ကိုတော်ဖခင်ရဲ့ဘုန်းတေတော်ကိုခံစားထင်ရှားတဲ့သားသမီးများဖြစ်စေတော်မူပါဗျာ။အဲဝင်ကလေးတရားအတွက်ဒီသားသမီးအားလုံးကိုကိုတော်အသုံးပြုတော်မူပါ။သာသနာပြုလုပ်ငန်းအတွက်ဒီသားသမီးအားလုံးကိုကိုတော်အသုံးပြုတော်မူပါ။
chaya khan kan na daraw ta ne ya ni ko ro khwa khan tat mat te ne ya ti ti ka ni a taw khan nai na ta mi mya phit se mu ba phya boun ti do re phit se ba let don an na ma de ba ma bi ji o yesu phya na ma de kaung ji pe ba de ba ma bi aso ya o yesu phya na ma de kaung ji pe ba de tama ti ji u thain sain na de kwa aso ya phwa mwe ya a lo na de kwa ba ma bi phwin pyo tot tat mu ne democracy lan chaung ne ko ya kai nong pye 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 wa wa aung myin swa pyaw le se ba ma chaung yesu phya na ma de kaung ji pe ba de ပါတီတီတီကိုယေရှုဖခင်နာမနဲ့ကောင်းချီးပေးပါတယ်။အိုးဗမာပြည်မှာရှိတဲ့သာသနာလုပ်ငန်းတီတီကိုယေရှုဖခင်နာမနဲ့ကောင်းချီးပေးပါတယ်။အဖဖခင်ဒီသားသမီးတွေကိုတစ်ချိန်တစ်ခါမှာမီးရှူးတစ်ဆောင်မီးစာအဖြစ်ဗမာပြည်မှာကိုရောခွဲခန့်တတ်မှတ်တဲ့လမ်းကြောင်းတဲကနေပြန်လဲပြီးအသုံးခံနေတဲ့သားသမီးများဖြစ်စေတော်မူပါဖခင်။ဤသားသမီးတွေရှိတဲ့နေရာဟာသူတို့ရဲ့ဝိညာဉ်ရေးရာကောင်းချီးနယ်ပယ်ဖြစ်စေတော်မူပါဖခင်။နာမတော်ဘုန်းတော်တွေဖြစ်စေပါလက်တော်နဲ့အနံ့ပါတယ်။တကုတ်တော်တွေဖြစ်စေပါကိုရောယေရှုတည်းနာမတော်ကိုချီးမွမ်းနေအရာခတ်သိမ်းအလုံးစုံရဲ့အရင်မြစ်ယေရှုခရစ်တော်ဘုရားရှင်မဟာနာမအောင်မြည်ပြီးဂျေဇုတော်ချီးမွမ်းလေဆုတောင်းဆက်ကအနန္တကြပါ၏ဖဘုရားသခင်အာမင်အားလုံးနှုတ်ကပါတော်ဘုရားချင်းကောင်းကြီးရှိပါစေဒီဝေဒနာလန်ဒါရီအားလုံးမေ့ထားကြတယ်စင်ခြင်းကပြန်လဲစင်စားရှင်မခံစားယေရှု